哦，是一定要不要别人，好啦。好姐。Hello，大爷，到时你先不要加了。到家了去，嗯。单位要在家。你有那个配吗？办股票。OK，行。办股票，你先排排那边。要去。过啥来的？喏，OK，need more time to study in physics。喏，哒哒啊，妈呀，我天哪，哒，哎，不录片哪么的录啊？就是出来一点了，我用的第一个项目的，现在的话就是说的，现在的地区，现在不存在。打网报，你说啊，你，那那三眼八臂啦，打啥都没白家了，你哎呀，输赢，哦，好钱，好钱，打哪个地皮啦？没我有那嘛，么低啊，哎，在哪是不家？用，哦。哎，那这些蛮几年的呀，打没站住皮。哦，没事。嗯。哎呀，白白白哟！我打真是那不得了啊！哦，打个劈叉啦的呀的，那昨天，你而且，妈见呀，你有老病！弟把这个弄得好便宜了哈，你说那就有啥比没有过了？这个哎呀，抱歉。还比较看见了，对对，单单没漏着我。你不，如果买下来呢？不，如果买下来呢？哈，你所以呢，打就对上面批查不？但是所以都也，喏，我这 foundation 里的 unique 里的 formula 里的查里的全部都来，你晓得啦？抱歉。喏，嗯，我晓得你什么？我将来路要慢慢地来，是的啦。我晓得你路的嘛。我是你个老板的写作业吧？好，这边哪来有啊？我是你个在哪马路一段路说，底下老板面的旅游了，底下爬桥是吧？标了不？喏，哎，蛮美的旅游，所以路爬桥是吧？标了。那。那哎，four B 呢？four C 个 question 嘞，零呢好，过八呢？喏，别下个不必要模仿弄起不来，说啦没啥难的。比如十八呢过呢，阿拉打嘛偏爱的，我讲哪个呀？喏，density 呢嘞，干嘛不弄过呀？你答呀？我说 density 是 must 把不弄好，喏，阿拉讲喏。好，这没得呀，这有那个不了的。没等下咯，阿姑，这些咯，你莫问，等下我们厉害啦，莫问等下没，莫问比嘞，莫问比得老提，不咯，没嘛不，这些咯啊，你没等下咯，阿妈有嘛是咯，跌跌下下的，就啥不咯，路还没开的，喏，跌跌下的，就啥不路还没。အခုဒီအားကျတော့ test ကတော့အားလို့သမီးတို့ဘာလို့ဖို့တော့စာလေးဖတ်ဖြစ်အောင်စစ်လိုက်တာအဲ့တော့ကိုအခုဖြေလိုက်တဲ့အနေထားမူတည်ပြီးတော့ငါတော့အချိန်ဘယ်လောက်ထပ်ပြီးတော့ကြိုးစားပြီးတော့နော်လေ့လာတင်လဲဆိုတာလေကိုပါတာကိုတတိပေးစီခြင်းတဲ့အနေထားနဲ့တကယ်တော့ test တွေကိုအချိန်ကိုဟန်ပြီးတော့ပြန်မှန်ခန့်ပြီးတော့
အမှတ်ဖြစ်ပေးတယ်မိခွန်းတွေလုပ်ပေးတယ်အာဒါတွေကကလေးတို့ဘဘသာကိုစာရတယ်ထင်ပြီးတော့ပေါ့ပေါ့ပါပါနဲ့နေနေမှာဆိုလို့နည်းနည်းလေးခရီးဆိုင်ဖို့အတွက်လုပ်ပေးတာပါအမှန်တော့လေအတန်းလေးပုံမှန်တက်ပြီးတော့ဒီတပတ်ပါတနာ ਈ ဝဲပဲတင်ရတာကလေးရယ်တပတ်တနာ ਈ ဝဲတဲ့တင်ရတဲ့ကိစ္စကိုဟိုစာအများကြီးသွားတာမဟုတ်ဘူးအဲ့တနာ ਈ ဝဲစာလေးကိုတပတ်လုံးဖတ်ဖို့အချိန်ရတယ်လေတနေ့ကိုနည်းနည်းပဲဖတ်သွားเนาะဒီမှာရှိနေတဲ့ exercise တွေကိုနည်းနည်းပဲပြန်လုပ်သွားအောင်တစ်ရက်ကိုနည်းနည်းပဲဒါမှမဟုတ်တပတ်မှာငါဒီ physics ဆိုကတော့เนาะငါ3နိုင်လောက်တော့အချိန်ပေးဖတ်မယ်4နိုင်အချိန်ပေးဖတ်မယ်ဟောဒါကိုယ့်ဘာသာကိုဆုံးဖြတ်ချက်ရှိရငါတော့ဘယ်လောက်အချိန်ပေးရင်ငါဒါရနိုင်မယ်အများကြီးဟိုတပတ်လုံးကြီးဖတ်ဖို့ဒီချက်မစိုးလို့ပါဘူးတခြားဘာသာတွေလည်းဖတ်ရအောင်ပါဆိုတော့เนาะကိုအားနေနေတဲ့ဘာသာဆိုရင်တော့ဖတ်တင်တာပေါ့လေเนาะအချိန်ပေးတင်တာပေါ့ส่งยาดีละเว้ยพี่เชรุดีนี่อคันติดเต็มยามมาหมดโอเค เดี๋ยวไม่สแจ้งสใ่หงญ่ยนาะเตียบุนะเตียบุเข้าเดตายมีตั้งจ่าတော့เตียบุเนาะไฟเนี่ยมาเตียบุนะคู่ป้องပြီးတော့100%เปลี่ยนอยู่มาเนาะ average มิดดั้นส่วนใหญ่แม้สาตลอดปีนี่ไม่เข้าแต่มาเราประชางานเนี่ยปัดแต่ปีอูลูไม่ส่งเงินเลยเนาะประชางานเนี่ยปัดแต่ปีอูเมียเสียมาง่ายสิเลยประชาเนี่ยปัดแต่ปีอย่างที่เชื่อว่าဆိုင်ခဲရေအရေတွေအငွေ့တွေအားလုံးကဟောပရက်ရှာတွေရှိတယ်ဆိုတာတို့လေ့လာတယ်เนาะပရက်ရှာဆိုတာဒီသူ့ရဲ့ဖော်မူလာဒီ force ကိုဒီဘာနဲ့စားမှာလဲတွေ့ကြည့်ပါဦးเอเรียเนี่ยเอเรียเนี่ยซ้ำเนี่ยใช่ไหม area နဲ့စားမှာဒါကြောင့်မို့လို့ဘာ area ဖြစ်ရမလဲ weight တက်ရောက်ခြင်းခံရတဲ့ area ဖြစ်ရမယ်ဝိတ်ဒီ area တစ်ခုပေါ်ကိုတောင်းမှန်ကြတက်ရောက်နေမယ်ဆိုရင်အဲ့တက်ရောက်ခြင်းခံရတဲ့ area ဘုဒ္ဓလေ့လာခဲ့တဲ့အထားမှာကစင်ကြီးတစ်ကောင်ရဲ့ဝိတ်နဲ့ပတ်သက်ပြီးတော့လေ့လာတယ်စင်မှာရှိတော့၄ချောင်းရှိတယ်အဲ့ဒီ၄ချောင်းလုံးထိနေတဲ့မြေကြီးပေါ်မှာစင်ရဲ့ရှိဘဝနဲ့မြေကြီးနဲ့ထိနေတဲ့ contact surface area ထိတွေ့နေတော့မျက်နှာပြင် area တွေကိုတွက်ရှက်ခဲ့တယ်တက်ဆက်ပြီးတော့စင်ရဲ့ဝိတ်ကိုတီးအဲ့ထိတွေ့နေတဲ့ contact surface ရှိတော့၄ချောင်းလုံးရဲ့ area နဲ့စားလိုက်မယ်ဆိုရင်ဒီရှယ်တို့ကစင်ကြီးဒီအဲ့ဒီမြေကြီးပေါ် pressure ဘယ်လောက်နဲ့ဖြိနေတယ်လဲဆိုတာကိုတွက်လို့ရတယ်အဲ့ဒီခါမှာဒီရှယ်တို့နောက်ထပ်တစ်ခုထပ်တိုးလေ့လာတာကတော့เนาะစင်ဒီရှိတော့ကိုပျောက်ထားလိုက်မယ်ဆိုရင်ရှိတော့က3ချောင်းနဲ့ထိတော့မယ်အဲ့ဒီခါကျရင် contact surface area ဒီရှိတော့3ချောင်းရဲ့ area နဲ့ပါဖြစ်နေတယ်စားပြီးမှညเนาะ pressure ပြီးတော့ pressure ကိုတို့ကရှာလို့ရမယ်အဲ့ဒီလိုပဲဒီရှယ်တို့ပစ္စည်းတစ်ခုခုကိုမြေကြီးသေးသောမဟုတ်နိုင်ငံသောမဟုတ်ကျန်းပြင်တစ်ခုခုပေါ်ပစ္စည်းတစ်ခုခုတို့ကရိုက်ပြီးတော့တွင်းကျင်လိုက်တယ်တန်ချောင်းပဲဖြစ်ဖြစ်ထုတ်တန်လေးတွေပဲဖြစ်ဖြစ်အဲ့လိုတွင်းကျင်လိုက်တဲ့အခါမှာ pressure လို့ခေါ်တဲ့ phi အားများများနဲ့တွင်းမာလာဒီရှယ်တို့ကအလွယ်တကူနဲ့ဘာဖြစ်တော့လုပ်ငန်းကိုချောချောမွေ့မွေ့လုပ်နိုင်ပါအဲ့ဒါကြောင့်မို့လို့ contact surface area ဒီဒုတ်ချောင်းလေးနဲ့မြေကြီးနဲ့ထိတဲ့နေရာဆိုတော့ contact surface area ငယ်ငယ်တလောက် pressure ဟာများလာတယ်။ဘာဖြစ်လို့ pressure ဆိုတာဒီ force ကိုဒီ area နဲ့စားတော့ area ရဲ့ပမာဏနည်းရင် pressure ဒီများတယ်။ဒါကြောင့်လို့ area ကိုနည်းတဲ့နေရာနည်းအောင်လို့ဒုတ်ချောင်းလေးတွေ၊တန်ချောင်းလေးတွေ၊လက်ချုပ်အပ်ကလေးတွေเนาะဒါလေးတွေကိုဘာဖြစ်တော့အဖျားမှာ shape လုပ်ထားတယ်၊ချွန်ထက်နေအောင်လုပ်ထားလိုက်တယ်။အဲ့ဒါဒီ area သေးအောင်လုပ်လိုက်ထားပဲ။နောက်က drawing pen လေးတွေ၊ဒီ drawing pen လေးတွေကိုလည်းဒီရှယ်တို့ကနိုင်ရန်မှာစက္ကူလေးတွေကပ်ပြီးတော့ drawing pen လေးနဲ့စိုက်လိုက်တဲ့အခါမှာ
ဒီဆက်ကူလေးဟာနံရံမှာအောက်ကိုကွာမကျဘဲနဲ့မြဲမြဲမြံမြံနဲ့ရှိနေအောင်လို့ပရက်ရှာကောင်းကောင်းနဲ့ဖိနိုင်လို့အရေးကြီးတယ်အဲ့ဒါကြောင့်မို့လို့အဲ drawing pen လေးတွေရဲ့မျက်နှာပြင် area ကိုသူက smallest ဖြစ်အောင်အချွန်ထက်နေအောင်လုပ်ထားတယ်နောက်မှလက်နဲ့ဖိတဲ့နေရာမှာလက်မလိုက်ဒီနဲ့ဖိလိုက်တယ်နော်လက်မအားလေးသုံးကြီးဖိလိုက်ရင်လက်မနဲ့အဲ့ဒီ drawing pen လေးနဲ့ထိတဲ့နေရာမှာရှိတဲ့ area ကြတော့ area လေးကြီးအောင်လို့အဝိုင်းလေးလုပ်ထားတယ်နော်အဲ့ဒီအဝိုင်းလေးလုပ်ထားခြင်းဒီ area ကြီးသွားတဲ့အခါမှာ pressure နည်းသွားတယ်လက်ပေါ်ကိုဖိတယ်ပြန်ပြီးတော့တက်ရောက်ပြန် pressure နည်းသွားရင်လက်မှာနာကျင်မှုကလျော့သွားစေအဲ့ဒါလိုပဲလက်လျှောက်အပ်ကလေးတွေနဲ့သူကအကြီးအထယ်စားတွေပိဿတွေကိုအပ်ကလေးနဲ့ထိုးတဲ့အခါမှာလေသူလက်မှာဘာဖြစ်တော့ဒီလက်အစွတ်ကလေးပေါ့ protect လုပ်ထားမယ်အဲ့ဒီအစွတ်ကလေးဒီဘာဖြစ်လဲမျက်နှာပြင် area ကိုကြီးအောင်လုပ်လိုက်ထားပဲအဲ့ဒီခါကျရင်လက်ပေါ်လာပြီးတော့ထိမဲ့ pressure တွေနည်းသွားတဲ့အတွက် area ကြီးရင် pressure နည်းသွားတဲ့အတွက်ထိတိုင်းမှုနည်းမယ်ဒါပေမဲ့အပ်ကလေးရဲ့ထိတ်ချွန်လေးရောတော့သေးလေးလုပ်ထားတယ်ဘာဖြစ်လို့လဲဒီခြေသားပိတ်စတွေကိုထိုးပေါက်တဲ့အခါမှာ pressure များများနဲ့ထိုးပေါက်လို့ရအောင်အဲ့ရဲ့အချွန်ဘက်ကလေးရော pressure ပေးထားတယ်ဟောဒါမျိုးလေးတွေ pressure မှာလိလာတယ်ဒါကတော့အဆိုင်ခဲတွေမှာဖြစ်တဲ့ pressure တွေကိုတကယ်လို့သိခဲ့တာနောက်အရေတွေအငွေ့တွေမှာလည်း pressure ရှိမှန်းမင်းတို့သိခဲ့ပြီးမီးသက်ပိုက်ဥပမာနဲ့လိလာခဲ့တယ်မီးသက်ပိုက်ကြီးမှာတို့က pressure တိုးအားကောင်းကောင်းနဲ့ရေဖြန့်တဲ့အခါမှာတို့ဖြန့်လိုက်တဲ့ရေခက်ဝေးဝေးတို့ရောက်သွားနိုင်တယ်နောက်တစ်ခါ pressure ရဲ့ဒီအရေတွေက pressure ကိုလည်းဘာနဲ့လေ့လာလဲဆိုရေကူးကန်ထဲမှာရေငုပ်တဲ့ပြဿနာနဲ့လေ့လာခဲ့ပြီးတယ်ရေကူးကန်အနက်ထဲကိုငုပ်နေလေ pressure ရဲ့ဖိအားဟာများလာနေပြီပဲအဲ့တော့ရေကူးကန်ရဲ့အနက်နဲ့ဒီ pressure နဲ့ဟာတိုက်ရိုက်ရှုကြတယ်ဒါဆိုတဲ့အကြောင်းလေးတို့လေ့လာခဲ့တယ်အဲ့ဒီခါမှာအရေရဲ့ဖိအားတွေဒီရေအနက်များလာနေလေ pressure များလာနေပြီပဲဆိုတဲ့ဥပမာကိုလက်တွေ့စမ်းသပ်မှုကတော့ရေတန့်ဘုံလေးတစ်ဘုံကိုတို့ကအပေါက်ကလေး3ပေါက်ဖောက်လိုက်တယ်เนาะအပေါ်ဆုံးပေါက်ရဲအလဲပေါက်ရဲအောက်ဆုံးပေါက်ရဲအဲ့ဒီအပေါက်လေး3ပေါက်ဖောက်လိုက်တဲ့အခါမှာအောက်ဆုံးပေါက်ပြီဘာဖြစ်တော့အနက်ဆုံးနေရာဖြစ်တဲ့အတွက်သူ့မှာ pressure တွန်းအားများရင်အရေကခက်ဝေးရောက်တယ်ဆိုတဲ့ဥပမာနဲ့လေ့လာခဲ့တယ်။ဟောဒါတွေအားလုံးကမင်းတို့ course book မှာလည်းရှိပြီးသားပါเนาะဒီချက် power point တွေက course book တွေကယူပြီးတော့မင်းတို့ရှင်းရှင်းလင်းလင်းပြရကျင်လို့ဒီချက်ပြောချင်တာလေးထည့်ပြောလို့ရအောင် power point ကိုပြန်မှန်းခံပြင်ပြီးမင်းတို့ပြပေးနေတာပါ။အဲ့တော့ course book တွေကိုလည်းပြန်ဖတ်ကြည့်ပါ။နောက်ကအငွေ့တွေမှာလည်း pressure ရှိချောင်းဒီစေကိုလေ့လာခဲ့ပြန်တယ်။အငွေ့ဆိုတော့တို့အခုပေါင်ဝင်းကျင်မှာရှိနေတဲ့ atmosphere pressure နေသူဖြစ်ရတယ်ပေါ့။နော်နေတွေဓာတ်ငွေ့တွေဒါတွေမှာ pressure ရှိတယ်။ကလေးလေးပူပေါင်းမှုတ်တဲ့ပြဿနာနဲ့ဒီစေကိုလေ့လာခဲ့တယ်။ပူပေါင်းတဲ့ကိုကလေးလေးကနေကိုပုတ်သွင်းလိုက်တဲ့အခါမှာပူပေါင်းအတွင်းမှာရှိတဲ့ pressure ဒီပူပေါင်းရဲ့အပြင်မှာရှိတဲ့နေသူရဲ့ pressure နဲ့များတဲ့အတွက်တွန်းကန်ပြီးပူပေါင်းလေးကဖောင်းလာတာပေါ့။အဲဒါနေမှာအငွေ့တွေမှာ pressure ရှိမှန်းလေ့လာခဲ့တယ်။အဲ့လေရုတိအားလည်းကဘာမြေမျက်နှာပြင်ပေါ်မှာဘယ်နေရာမှာအများဆုံးလဲဆိုရင်ပင်လယ်ရေမျက်နှာပြင်ကဘာမြေမျက်နှာပြင်ရဲ့အနိမ့်ဆုံးနေရာပင်လယ်ရေမျက်နှာပြင်စီးလေပဲအဲ့မှာလေရုတိအားအများဆုံးကဘာမြေမျက်နှာပြင်ကနေဝေးกว่าလေ altitude ဆိုတဲ့အမြင့်တနေရာရောက်သွားပြီ pressure နည်းသွားပြီဆိုတော့လေမြန်စီးတဲ့ဥပမာနဲ့တရှိလို့လေ့လာခဲ့တယ်အဲ့တော့အရေးမှာလည်း pressure ရှိတယ်လို့အငွေ့မှာလည်း pressure ရှိတယ်အဲ့တော့ pressure ရဲ့ formula ဒီ force by area ဆိုတော့ pressure ရဲ့ unit ကိုဒီချေတို့ဘာနဲ့သတ်မှတ်ခဲ့မှတ်မိလား pressure ရဲ့ unit ကိုဘာနဲ့သတ်မှတ်ခဲ့ဟုတ် Pascal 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 ဘာဖြစ်လို့တော့ force က newton unit area ဘာဖြစ်လဲ meter square ဟုတ်ပြီနော် Pascal okay ကဲဒါဆိုရင်လူစုံတလောက်ဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးတွေဖွင့်ထားတဲ့သားတို့သမီးတို့ကအရန်လိန်မာတာပဲဆိုတော့မဖွင့်တဲ့လူတွေကမလိန်မာသူဖြစ်သွားတာဟုတ်တယ်မလားဖွင့်လို့ရရင်ဖွင့်ပေးပါမလိန်မာဘူးတော့မဆိုလိုပါဘူးကလေးတို့မျက်နှာလေးတွေမြင်ပြီးစာတင်ရတာခါကျတော့တင်ရတဲ့လူရဲ့ feeling ကိုလည်းပြန်စဉ်းစားကြည့်လိုက်ကဲဒီချိန်ကဗီဒီယိုကြီးပိတ်ပြီးတော့ကလေးတို့ကိုစာတင်နေဆိုကြပါစို့မင်းတို့ဘယ်လိုနေလဲ laptop ကြီးကြည့်ပြီးတော့နားထောင်တာ feeling ရှိပါမလားဟင်တီချဲ့ activity ကိုမင်းတို့ဘာမှမြင်ရမှာမဟုတ်တော့ဘူး။ဒီမှာ power white နဲ့ပြနေမယ်။တီချဲ့တီချဲ့မျက်နှာမပြအောင်။တီချဲ့ရည်ရင်ပြုံးခြင်းဟုတ်လား။နော်။တုတ်ရှားခြင်းတွေဘာမှမမြင်ရရင်မင်းတို့စိတ်ထဲမှာ feeling ကမရှိဘူး။တီချဲ့တို့စာတင်နဲ့ဆရာဆရာမကလည်းအဲ့တိုင်းပဲပေါ့။နော်ကြောင်ကြီးကြည့်နေရတာရယ်။ပွေးလေးကြည့်နေရတာရယ်။ဟုတ်လား။ဒါလေးကြည့်ပြီးစာတင်နေရတာလူအတင်နေတာလေသူတို့အတင်တာမှမဟုတ်တိုင်းဘူး။အဲ့တော့ခါကြတော့ video လေးတွေတော့ဖွင့်သေးစေခြင်းနဲ့နော်။ဒါတော့ဆရာနဲ့တပည့်ချားထဲမှာရှိတဲ့ relationship ပါ။နော်တော့ကလေးတို့မျက်နှာလေးတွေရတယ်အပြင်မှာတီချဲတို့ကစုပ်ဖို့ဆိုအလွန်ခဲရင်ပါတယ်ဒီစာတင်ချိန်လေးမှာပဲစုံရအောင်အ
အများကဗီဒီယိုဖွင့်တဲ့ကလေးကလမ်းမှာတွေ့ရင်တော့အော်ဒါငါတစ်ပဲလေးပဲဆိုမှတ်မိနိုင်ဗီဒီယိုမဖွင့်တဲ့ကလေးကိုဒီရှေ့ကတိမှာပေါ့မင်းတို့ကတိရင်တော့ဒီရှေ့ကတိမှာပေါ့မင်းတို့ကဟာမှစစ်တင်တဲ့ဆရာမပဲဆိုပြီးတော့ဟုတ်လားဒီအပြင်မှာအဲ့ဆရာမထင်တယ်လို့မင်းတို့ကတွေးနိုင်တယ်မတိရှေ့မှာတော့ဘယ်သူမှတိမှာမဟုတ်ဘူးနော်ကလားကြီးတွေ့လဲငါတစ်ပဲဟုတ်ပါမလားတရုတ်ကြီးတွေ့လဲငါတစ်ပဲဟုတ်ပါမလားဟုတ်လားရှော့ရှော့လေးတွေ့ရလားငါတစ်ပဲဟုတ်ပါတကောကတော့ဆရာမဆိုတော့ချောချောလေးမြင်ရင်တော့ဒါငါ့ရဲ့ပဲလေးတွေချောမှာပဲလို့ပဲတွေးလိုက်တာဟုတ်လားအဲ့တော့ဗီဒီယိုပိတ်တဲ့တွေရုပ်ဆိုးလို့ပိတ်ထားတာဟုတ်လားဟင်ဖွင့်တဲ့လူကတော့ချောလေးတွေကြီးပဲဖွင့်ထားတာဟုတ်လားဗီဒီယိုဖွင့်ရင်ရှက်ရှင်းကိုလှပါသွားမှာနော်ကောက်ဆက်လွယ်နန်းတဇင်ဝင်စုခီကတော့မှမဖွင့်အောင်ခန့်ကြော်နေပြီးခဲ့တဲ့ပတ်ကဘာလို့မတက်တာဟင်Yeah, I am not kidding. အောင်ခန့်ကြော်လေတက်လို့လား Kidding. Oh, yeah, but I မတက်ပါဘူးရှင် absent ပါရှင်ကျမကဒီမှာ attendance ကြည့်ပြီးမှပြောတာပါနောက်တစ်ခါပိုင်ပို့ဖြိုးက leave ယူတာပြီးခဲ့တဲ့ပတ်ကဘာဖြစ်လို့ဖွင့်နိုင်တယ်ဘူး。ဟုတ်တယ်လေအဲ့ဘာဖြစ်လို့ခွင့်ယူလာလဲလို့မေးတာခွင့်တိုင်မှာသိရမှာဟုတ်တယ်ရှင်အဲ့တော့မိုးတယ်လေမိုးတိမ်ထွန်းနေတာဆိုလာနဲ့အားသက်လို့မြင်တယ်ရှင်အဲ့တော့อ๋อโซล่าแบตเตอรี่อ้าไม่ရှိတော့လို့လားအဲ့ဒါဆိုရင် EPC နဲ့လုပ်ပေါ့ရှင်မိမလာတာအဒဲီမှာโซล่မาေးမနိုးိရုီင်ပါရတင်မယ်လဲအားတော့ laptop ပွင့်အောင်ပြီးရှယ်လဲအိမ်မှာโซล่าနဲ့သုံးနေတာပါပဲမင်းပြောလို့ပြောတာပါကြွားတာမဟုတ်ပါเนาะအဟုတ်ဲတော့ဘာဖြစ်လဲမိုးရွာပြီးမဲ့လေရောင်လေးပုံဝင်လေဆိုရင်ဘက်ထရီအခုတိကျတာဆိုလာနဲ့သုံးနေတာเนาะရပါဒတီယ်မကှွာာမိုးလည်းမရောဒီနေလည်းမဟုတ်ဘူးအဲ့ရတယ်အလေးရောင်လေးတင်တတိက်ုတင်ာကြီးတိကျတဲ့ဆိုလာဝင်တယ်မရှိနဲ့တိကျတဲ့ဆိုလာကြောင့်မသိရတယ်မဟုတ်ဘူးကဲချွေပိုးပါဘာဖြစ်တာလဲမင်းไปขี้ตัวนี่ลูกช่วยโบอ่ะช่วยโบอ่ะขี้ตัวนี่ดีป่ะลุยโมขี้ตัวนี่หมอช่วยโบขี้ตัวนี่ช่วยโบอ่ะบาวาทนาป่าละตะนี่บาลุโปว่ะอินจิเนียร์ลุโปวาทนาป่าละเสียวนลุโปวาทนาป่าละคอมพิวเตอร์ปัญญาชีลุโปวาทนาป่าละตะนี่วาทนานี่ตั้วปะบาที่เชอร์แมดิสันเป็ดตัวไหมเมดิซินเป็ดตัวมั้ยโอเคป่ะฟิสิกส์ก็เล่นละอ่ะใส่ဝင်ซะพี่จะตอบเต็มใจอ่ะเต็มไม่ใจกูอ่ำมัดก็ก้าวหน้าเลยเนาะฟิสิกส์น่ะเต็มไม่ใจแต่อ่ำมัดก็ก้าวหน้าเลยช่วยโบเข้าอ่ดำีมัดใชก่็อเปียละเลยเนาะไม่ใจกูก็ใจมั้ยใจแต่ส่วนเนาะอ่ำมัดก็200รอบยามเหมือนกันนะฮะล่ะแต่แม้เสียงเวรลงแม่ดูว่าแหละฟิสิกส์ก็เลยตีโอตีท้ามาดูเลยเสียงเวรมาแล้วดีฟิสิกส์ตบเตียชีกันนี่ป่าราเวดีตะนี้เนี่ยเข้าใจมั้ยล่ะเนาะอืมไม่ใจแต่เราเจ้าตั้งฟันตะเนี่ยหาไม่ใจด่าย้าบาเลยนะแล้วบาตาตลอดแม่ๆหรอล่ะเนเน่โอ้คอมพลีเคทขึ้นล่ะนี่ส่วนเซ็กชุบตาเซ็กชุบไม่คันนะเนาะใจบาตะนี้เนี่ยฟิสิกส์ไม่ใจนะเข้าใจมั้ยล่ะโอ้วาทนาตะคู่อย่ามาป่าไปแม่เนี่ยลีลาเด้นเนี่ยบาแต่ตะคู่นี่เนาะตะนี้อายุไส้ตาแม่แล้วก้าวดีก็เจอล่ะเนาะဟုတ်ပြီတန့်ဖြူစဉ်လာလားဟုတ်ได้ใช่တန့်ဖြူစဉ်อ่ะอ๋อပြီးခဲ့တဲ့ပတ်ကကောင်းไก่လို့ใช่တန့်ဖြူစဉ်อ่ะเจมส์ล่ะဟုတ်လားဟုတ်อ๋อဟုတ်ပါလိမ့်ကောင်းไก่ดูအခုก็ไก่ดูล่ะไก่တော့ใช่มันไก่တော့แกဟုတ်ပြီကလေးတို့ဒီနေ့ကအခန်းအစ်စ်ကိုတင်ပါနော်အဲ့တော့19ယောက်ရှိတယ်19ယောက်ရှိတော့လူနေသေးတယ်ဘယ်သူလူနေတော့အားလုံးရှိတာ21ယောက်တန်းတက်တယ်ကဲထားပါတော့ကောတယောက်လောက်ကတော့မစောင့်တော့ပါဟုတ်လားမင်းတို့ငငယ်ရလေကလေးကစားဝင်လေးတွေသွားပူကြတယ်ချင်းတို့စကားပြောအောင်လေဗီဒီယိုလေးဖွင့်ပါရမသွားဘူးသွားပူพี่สาวไม่รู้ว่าบัวปูล่ะไปกูเดี๋ยโอว้จรเอ็มยังไม่ได้มาถอยฮะตะแกโอ้แบงค์กองจอกพี่เอาไปแล้วเช็คเนี่ยเอาข้างเจไปอเลกยันโยเลกยิงคิงโลตันผิวตันตันผิวเซนโลพ่นมาอ๋อกว่าเมนโลอะไรเอ็นชั้นมี่เออลูกบอกเมนโลญาณาลีจี้จินโลป่ะเอ็นชั้นมี่อะไรจองมาลีเว้ยเอ็นชั้นมี่ช่วยอีเปียวล่ะอำมัดดิเปียวล่ะ
名片里慢去。慢吧呗。好，你慢说。慢嘛呗，哎，好吧，等你啊，明天啊，咱俩接的，米油嘞，明天不嘞，明天一接接的，喏，这些咱们也嘞，事先说不来路的，喏，那一路可以聊到蛮低呀啦，没出山五百七六六，明天累啦你啦，哦，好转么啦？一千米也白去了，刚开的话啦。一千是哇，都阿米哇，信用端呀，路啊，等好，你明天啊，天。啊，哦，A 白去了的没？A 钱？一千一是千四，好，都没哇，信用端路啊，讲哇，反正困难一点。会了，会带他了。这都一天啊，没带他，而且都一边嘛，我都没有风扇旅游啊。哦，家务了，那么表啊的一个喏，挺好，一千四块了。好得去。一千四是吧？这些人如果没把握，没把握。收费稍微低点的去。冇得咪，的确是嘛。以前是在好多时在外面便宜，好点嘛啦。好得好得，哎呀，好多哎，把嘞，我们便宜点，不像我们那么稳。哎，好点，都还得卡冒费些钱，没得苦啊，的咪。这都他妈咪。哎呦，米也很慢，以前来那么高，米也很慢，哎呀。哎，那的确讲不了，讲讲他比他嘞。那卡冒嘞，咱们这不哦，三毛嘞，问题嘞，你讲嘛，那比较困难一点，就是不如皮回家嘛。那困，咱们这刚这刚问的是哎呀，哪嘛？这呀，得着这得钱，哎呦，以前没念那边的嘛，而且如果嗯，考这些一如年，果考的考研，都没以前信考嘛，的都哎，没没信的。信。那如果实验的嘛来嘛报，反正说一些落地实验的嘛把的留在考了，你这些没那没法的，那么考没的路线的哪路没的，你没没得嘛啦。好吃。一些考的成嘛，没考没的路线的啦。没加来的路线的啦，你像那卡通还没的，那不他妈白写的嘛哩？那我白那的路线，这边去多少转？你像的嘛，现在是嘛，得的呀，那十的呀，哎，那十的什么？一千四万嘛吧？好吃。这个所以都这这所以呢，都啊，这些我没，连 form 都不得呢。白皮肉说，这些他们那边一千四吧，然后这些哎，他们的卡嘛，如果考不看的路吧，啥都偏多，喏。你答应我，我都你他，比如都来我嘛，写的有那么样的，他说那担心的苦了写嘛。เออ so sorry ว่าดูว่าเจอเราดิฉันข้ามาตัวมีแล้วไม่มีบุตรนั่นแหละดิฉันเอ attendance list มันไม่ใช่หรอเนาะจะเอามาแล้วดูเอ follow ท่าเดียวใช่ไหมถ้าได้บาร์เราดีเคลียร์ดีแล้วว่าเส้นเวลาไม่ใช่ด้วยอันชุดนะครับแล้วเราจีบจะถามยามาหกเดือนเลยมาจะเช่นจะเลี้ยงเว้นจะเพี้ยนเนี่ยจะเพี้ยนมาปอแต่แม่ดิฉันเราไม่ดีว่าบุเราตู้โอ้แต่ดิไม่ทามีว่าบุแล้วดิฉันไม่ว่าเลยอารมณ์ไม่มีแม่ใช่ไหมเนาะดิฉันมีอะไรไม่ได้如果人妈妈把的入戏的啦，后来人过来妈妈把的入戏的啊，是不是？不他妈从哪里嘛？不他妈从对的都进入里外，那米拉克里了。路易斯这边没撇这些，你老板这边撇多少嘛？今天啥都要，今天啥都要不都行？对呀，一三四这些来一下，啥么对？OK，就可啥会多呀？在鼓励呢？可啥会要诶？把人送个啥么？那个啥相呀？信，哎，西小双，心西眼，双小吧，心眼，你说，你说，西双，哎，西双心眼，西双，哎，西双没得拍嘛，哎，米露天嘛，阿姑，喂，帮对呀，切，帮对呀，那对呀，伢子啊，是的，可累得要老婆，那有好劲嘛，对呀，那那对个呀，西双西眼，哎，我说了，那个哎，是，老几了，我别的谁老幸福的那个是。别的谁好比帮对呀，傲气呀，谁的要了，帮对呀，傲气的可累得要了。咱们嘞，哎，白果皮呢？我也丢没掉了，有老些呢，不有些呢没呢？嗯，比很久啊，比很久老些嘞，把那包起了，理解。对不？那包好些嘛不？好什么啦？嗯，该牛的没得啊，小看看把那包起了都没。啊，这些留下来嘛，我记了没得了，下次也有嘛，好啦，切，咱们我，俩地嗯。下的地。对讲的，对呀，对呀，哦，对呀，这多叫嘛不？好，继续。给他来把我修改给他办一个票呢，洗刷多少钱呢？谁给你的嘛？好的，办一个票啊，洗刷也这拍扫码他呢。昨天我唯独的他一个，修改看啊，洗刷也扫码后边来了嘛多他呢，他说不如我秒得多。就给别人了。就给人家瞄着的嘛，麻将路钱喂，
ဝိမီမြန်ပါရှင်ချူကင်ခင်ကပေါ့ဝိဝိကလည်းတူတူပဲလေဟောကြတူတူပဲဘာကြောင့်လို့ထင်လဲသူစမသိရင်အရင်စဉ်းစားရအောင်ဒါစာနဲ့ပတ်သက်ထားပါပေါ့ကစားခွင့်နဲ့သွားပြီးစဉ်းစားကြရှင်နေတဲ့လူဆရာပဲဘယ်လိုမှမကြီးလို့ဒါလည်းတမီနန်းတစဉ်ဘယ်လိုမှမကြီးလို့ဘယ်လန့်မနီလို့မှန်တာပေါ့သူပြောတဲ့စကားအရင်မှန်တာပေါ့ဘယ်လန့်မနီလို့အဲ့ဒီဘယ်လန့်ကဝိတ်နဲ့မဆိုင်ဘူးတမီဟုတ်တယ်မလားဝိတ်ကနှစ်ယောက်လုံးကအတူတူပဲလေပိုင်ခုပြောနေရှုခင်းနဲ့ဝိတ်ကအတူတူပဲဒါပေမဲ့ရှုခင်းကလည်းနည်းနည်းကြောက်တတ်တယ်ကြောက်တတ်တော့သူကဘာဖြစ်တော့ဥပမာပြောရအောင်နော်အပြင်မှာကြောက်ခင်မှာကြောက်တတ်မှာပေါ့ဟုတ်လားတို့စိတ်ကူးထဲမှာရှုခင်းကကြောက်တတ်တော့အစုံမမထိုင်ရဘူးပိုက်ကိုပြောပြညစ်ပြီးတော့လိုက်ငါအောက်ကိုပြုတ်ကျရင်ဒုက္ခဆိုပြီးတော့ဟုတ်လားသူကလည်းအလဲလေးနည်းနည်းတိုးထိုင်တယ်အလဲတိုးထိုင်လေလေသူကအပေါ်မြောက်တက်နေပြည့်ဟုတ်လားမဟုတ်လားဒါဆိုရင်ဘဲပေါ်မှာမူတည်နေတာဝိတ်ပေါ်မှာလည်းမမူတည်တော့ဘူးလေဝိတ်ကတူနေတယ်လေဘဲပေါ်မှာမူတည်နေတော့ဖို့စ်ဖို့ဝိတ်နဲ့ဖို့စ်တူတူပဲလေဝိတ်စာ gravitational force ပဲအဲ့တော့ပိုက်ကိုပြောကအဲရှုခိခင်ကိုကြည့်ပြီးတော့ငါလည်းရှေ့ကိုနည်းနည်းတိုးထိုင်လိုက်မှပဲတဲ့ရှုခိခင်ရတဲ့ဟုတ်လားဟုတ်အစွန်မှမထိုင်ဘူးတဲ့ငါသာအစွန်မှထိုင်နေရတယ်သူကအလေလေးကိုနည်းနည်းတိုးထိုင်လိုက်အလေလေးနည်းနည်းလေးတိုးထိုင်တယ်ရှုခိခင်ထိုင်တဲ့လောက် distance လေးမှာသူကထိုင်လိုက်တယ်ပေါ့ဒီစီးဆော့မှာအလေမှာဘာဖြစ်တော့ဟိငုတ်တိုင်နေရှိရသိတယ်မလားစီးဆော့ဆိုအလေမှာငုတ်တိုင်နေရှိရအဲ့ငုတ်တိုင်တဲ့ဘက်ကိုပိုင်ကိုပြောလဲရှုခိခင်ကိုတိုင်လိုက်သူကဘာဖြစ်သွားမှထင်နန်းစင်သမီးကနပြောတယ် balance ပြဿနာမဖြစ်သွားဘူး balance ညီတော့ဆီဆော့ညီတော့မယ်မှန်တာပေါ့သမီးကစီးဆိုးကိုကောင်းကောင်းအောင်ကစားခဲ့တဲ့သမီးဖြစ်နေဟုတ်တယ်မလားเนาะအဲ့တော့ဘိုက်ကိုပြောကစူးခင်ခင်လိုမျိုးဘေးအလဲဘက်ကိုတိုးထိုင်လိုက်တဲ့အချိန်မှာသူတို့နှစ်ကူကနှစ်ယောက်ကငကိုလေးကဘာဖြစ်ပြီးတော့ weight ကညီပြီးသားလေ distance ကဒီစီးဆိုးရဲ့အလဲငုတ်တိုင်ကနေဟိုဘက်ဒီဘက် distance ကလည်းညီသွားပြီဆိုမှတော့ balance ညီသွားပြီပေါ့ဟုတ်တော့မဟုတ်ဘူးလားဟဲ့အဲ့တော့စီးဆော့ရည်သည် horizontally တန်တန်လေးဖြစ်သွားတာပေါ့သဘောပေါက်လားဟဲ့ဟုတ်ပြီနဟော်ုတ်ရှာအေးဟုတ်ပြီအဲ့ဒီအချိန်မှာပိုင်ကိုပြောကစီးဆော့ဘောလေးဝုန်းဆိုခုန်ချလိုက်လို့ရှုခိခင်ဘာဖြစ်သွားမလားဟမ်ရှုဟခိုခင်ကြဘာဖြစ်သွားမလားအအောဟက်ုကိကုြရောကပြုတ်ကြသွားမှာပေါ့ဘာဖြစ်လို့လဲစီးဆော့ရဲ့တစ်ဖက်မှာ weight ရှိသေးလားမရှမိရပှိါတော့မရှိတော့ဘူးရှုခိခင်ရဲ့တစ်ဖက်မှာပဲ weight ရှိတယ်သူကအောက်ကိုပြုတ်ကြသွားอ๋อตบบ่าวล่ะเออซีโอซเคอยู่ดิอปอตัดไลออกซินไลเบเบ่เนี่ยเบเบ่ก็ตัดตัวไลไอ้ญาบักก็ตัดตัวไลไอ้หลูမျိုးโหเบ็ดดีเบ่อปอตัดออกซินมีเมียဖြစ်နေတော့ကလေးတွေซีซอกระซ้าတယ်ဆိုပြောတာတီเชียร์တို့ကအဲ့ဒါကိုစာအနေနဲ့လေ့လာဟုတ်ပြီเนาะကဲပြီးရင်တို့ဈေးတဲ့သွားပြီးတော့အခုခေတ်ကတော့ digital เนาะ balance တွေသုံးတဲ့ခေတ်ဖြစ်နေတယ်အရင်ခေတ်ကချိန်ခွင်နေသုံးတာလေးကလေးဈေးတဲ့သွားရရအောင်ဈေးတဲ့ကိုသွားပြီးတော့ဈေးဝယ်ပြီးလည်းရှိတာအသားငါဟင်းသီးရွအာလူးချက်တော့ဝယ်ပြီးလည်းရှိတာမိကလေးတွေရှိလားကလေးမျိုးတမီတီရှယ်တို့ကတမီတို့ကတော့စတီမတ်ပဲသွားတယ်စူပါမားကတ်တွေပဲသွားတာတီရှယ်ပြောတာလည်းမသိဘူးလို့တော့မပြောနဲ့နော်ဖရက်ရှ်မားကတ်တွေသွားဘူးလည်းမလားဈေးတဲကိုသားစိတ်ငါးစိတ်ရောက်တယ မန်လို့မားကတ်မလည်းန်မလသိွုား့ဘူးသွားခြင်းဦးဒါတနေ့လူကြီးဖြစ်လို့အိမ်ရှင်မတွေဖြစ်ဖြစ်ရှင်တော့မသွားလို့မရတော့သွားတော့ဟုတ်မတယ်ပါသွားပါဘူးရှာမသ no ွားဘူးဩော်လို့နန်လို့ယွန်လို့ဟုတ်တယ်ဒီသက်သာတယ်လက်လက်ဆက်ဆက်ရတယ်လို့ရှိမှာဟုတ်တယ်မလားနော်လက်လက်လက်ဆက်တဲ့အသားတွေရတယ်စတီမတ်တို့ကတော့ရေခဲစိမ်းမရတာပေါ့ကဲဟုတ်ပါပြီဈေးသွားဖြစ်လို့ရှိလက်လက်ညှိုးထောင်ပြပါအောင်ရှိပါရှိလားနားစင်ရှိလားသွားโอဘူးเคလားအေးဝိရမောသွားဘူးလားโอเคมาตั้วบูအသွားအလူတွေကျက်သွုံတွေဝယ်ဘူးလားอืออဝယ်ဘူးအေးကောင်းတာပေါ့ကဲအဲ့တော့ဒီတန်းလေးကမိန်းကလေးလေးတွေကတော့ဟုတ်လားဈေးမသွားဘူးတဲ့နားသက်စင်တော့သွားဘူးတဲ့ဟုတ်လားဒီရတော့လည်းကြည့်ရတော့တယ်ဟမ်သွားဘူးလေအော်ဟုတ်ပါပြီကဲဈေးရရောက်တော့ဈေးတဲ့အန်တီကြီးကနေပြီးတော့ချိန်ဝင်လေးကိုင်းပြီးတော့ကလေးတို့လိုချင်တဲ့ကုန်ပစ္စည်းကိုချိန်ဝင်လေးနဲ့ရှိန်ပြီးတော့ဈေးရောက်မယ်ဟုတ်တယ်မလားဟုတ်ချိတန်ယ်ဝင်လေးငငယ်တုံးတော့ဆော့ဘူးလားမိန်းကလေးတွေချိန်ဝင်လေးနဲ့လေဈေးရောက်တာဈေးသိမ့်လုပ်တယ်စားဘူးလေမလားအဲ့တော့ချိန်ဝင်လေးတွေကလေးကစားတဲ့ချိန်ဝင်လေးတွေအိမ်ကမိနေရဝယ်ပေးမှာပေါ့အဲ့ဒါဆိုရင်ချိန်ခွင်ရဲ့တစ်ဖက်မှာကဘာဖြစ်တော့ကိုလိုရင်တဲ့ကုန်ပစ္စည်းကိုထည့်ချိန်ခွင်ရဲ့နောက်တစ်ဖက်မှာဘာတင်လိုက်တူတူအဲ့တော့ဒီ
အလအူလေးကိဆုုံးအလေလးတွေူတင်လိုက်တာပေါ့ဥမာသမီးကအာလူတပိတ်သာဝယ်မယ်ဆိုရင်တပိတ်သာနဲ့ညီများနဲ့အာလူကိုတင်ပြီးရင်ဟိုဘက်ကဘာဖြစ်တော့အလေးချိန်တပိတ်သာလေးကိုတင်လိုက်အဲတပိတ်သာတဲ့ပိုနေမယ်ပေါ့ထည့်လိုက်တဲ့အာလူကအဲ့ရန်ချိန်ဝင်သည်ဘယ်ဘက်ကိုစောင်းသွားမလဲအာလူဘက်ကိုစောင်းမလားတပိတ်သာလေးဘက်ကိုစောင်းမလားတပိတ်တာအာလေလးူကတပိတ်သာတဲ့ပိုနေမယ်ဆိုအာအာလလူူကဆောင်းပါအအာလလူူတဘက်က်လစာောင်းတဆာောင်းဩပိုလေးတဲ့ဘက်စောင်းမှာဘာဖြစ်လို့လဲချိန်ဝင်ကျိုးနှစ်ဖက်ဒီချိန်ဝင်ရဲ့ဒီတို့ဘာဖြစ်တော့အလေကကင်ထားတဲ့เนาะဒီမြားတံလေးဟုတ်လားချိန်ဝင်ရဲ့ရှာလို့ခေါ်တာပေါ့ကွာလူရဲ့ရှာမဟုတ်เนาะချိန်ဝင်ရဲ့ရှာလို့ခေါ်တယ်အဲ့ဒီမြားတံလေးဒီဘာဖြစ်တော့တန်ချွန်လေးလေဟုတ်လားအဲ့ကောင်လေးဒီဟိုဘက်ဒီဘက်သူကဘာဖြစ်တော့ပြေးနေတာပေါ့ခုနကစီးစော်လေးဟိုဘက်ဒီဘက်ပြေးတယ်သူကလည်းဟိုဘက်ဒီဘက်ပြေးနေတယ်အဲ့တော့ခါကျတော့အာလူကများနေတယ်ဆိုရင်အာလူဘက်ကိုချိန်ဝင်တစ်ဘက်ကနှိပ်သွားရဲ့အဲ့တော့ဈေးတေကြီးကဘာလုပ်တော့ညီကတော်ကဟိုဘက်မှာပိုင်အလေးထက်မထည့်ဘူးလားအလေးထက်မထည့်ဘူးလားဟဲ့မတပိတ်တာထည့်ထားနေပြောက်ခါအစိတ်သားထည့်ရင်ထည့်မယ်50သားထည့်ရင်ထည့်မယ်ပေါ့ကွာအဲ့တော့အခါကျတော့ချိန်ဝင်ကဟိုဘက်ဒီဘက်ဘောင်ညီွားပြီဆိုရင်မင်းရဲ့အလေးချိန်နဲ့မင်းရဲ့အာမှုနဲ့ဒီကိုက်ညီသွားပြီဒါဆိုရင်ချိန်ဝင်ကြီးဒီခုနနန်းသစ်စင်ပြောတဲ့စကားရဆို balance ဖြစ်သွားပြီနော်ဟုတ်လားမဟုတ်လားဟဲ့ balance ဖြစ်သွားပြီပြချီအနေအထား balance ဖြစ်သွားတယ် equilibrium ပေါ့စာသားဆန်ဆန်ပြောလိုက်ဈေးတွေကစကားနဲ့ပြောဆိုတော့ဟိုဘက်ဒီဘက်ညီွားပြီအလေးမခိုးထားဘူးအလေးနဲ့ကိုက်ညီသွားပြီနော်ဟုတ်တယ်မလားအလေးချိန်ကွတ်တီဖြစ်သွားပြီလို့ပြောကြတယ်အဲ့ဒါဒီဈေးထဲမှာဈေးရောက်နဲ့အတော်ကြီးက physics ကိုနားနေတာဈေးရောက်နဲ့အတော်ကြီးက physics ကိုနားလေတာအထင်တော့မသေးနဲ့နော်တချို့ဘွဲရပြီးတိုင်းဈေးရောက်နေတာဒီဈေးထဲမှာအများကြီးပဲဟုတ်တယ်မလားအဲ့တော့အများအားဖြင့်ကတော့ physics ဆိုတဲ့သဘောတရားကို50%လောက်ကတော့နားလေခြင်းလေမှာပေါ့ဂျာနဲ့ဟာတော့နားလေခြင်းမှာနားလေနေပေါ့ကွာတချို့လည်းအတက်မတက်ဘူးရဈေးတွေရှိတယ်အတွက်ချက်မှာတော့မင်းတို့တော့တော်တဲ့ဈေးတွေရှိတယ်နော်သူကဈေးရက်နဲ့တွက်ကြတာလေအဲ့တော့ဒီချိန်ဝင်ချိန်နဲ့ပြဿနာပဲဖြစ်ဖြစ်ခုနကခလေးကစားခွင့်မှာစီးစော်စီးတဲ့ပြဿနာပဲဖြစ်ဖြစ်တီချယ်တို့ဒီ balance ညီဖို့ပြဿနာကိုပဲဦးတည်ပြီးစဉ်းစားနေတာမျိုးတွေ့နေစာလို့ပြောမယ်ဆိုရင်တော့ equilibrium ဖြစ်နေတာပေါ့ညချီအနေအထားဟုတ်ပြီနော်ခုနကဟိုကစူကီယားလိုင်းမကောင်းလို့တဲ့ပြန်ဝင်ခဲ့မယ်နော်တဲ့ခုနကကြီးတာကြီးโอเคโอเคไปเอาเลยอ่ะยอดดีล่ะสุนี่ဟုတ်โอပြီเคတစ်ရှိရောက်ဆိုတော့လူနှစ်ယောက်ယော့ပါတယ်အခုနာ20ရှိတယ်โอเคပါကဲခလေးတို့အခုစာတင်နေတာခလေးတို့ကိုယ်ပိုင်ခန်းထဲမှာတင်နေတာလားဟုတ်တယ်โอเคเชဟียวုတ်ပြီအဲ့တော့မင်းတို့အခန်းတစ်ခါ lock တွေอ่ะတို့ဒို lock တွေနဲ့လုပ်ထားတာလားတကားမှာတကားဖို့လက်ကင်မှာလက်ကင်တန်းလေးတွေပါတယ်မှလားခလေးတို့ပါတယ်ပါပတါယ်ဟုတ်တပြယီတကားလေးကိုမင်းကပွင့်ရင်လေဆိုရင်အဲ့ဒီဒို lock ကဒီလက်ကင်တန်းလေးကိုမင်းဘာလုပ်လိုက်ရလဲလိုက်လရဲတယ်အလဲဲလဖိိုက်လရိုတက်ယ်ရတာဟုတ်အောက်ကိုဖိရှာတယ်မဟုတ်လားအဟုတ်တယ်ော်ဖိအလောဲက်ကရိုတာအဲအောက်ကိုဖိအဖဲအေးပေါ့တီရှပ်ပြလက်ကင်တန်းလေးနဲ့ပါတဲ့ဟာမျိုးလေလက်ကင်တန်းလေးနဲ့ပါတဲ့ဟာမျိုးနေရောတီရှပ်ဘယ်လိုပြရင်ကောင်းလဲခဏလေးအမြတ်မြင်ရလားမသိဘူးမြင်ရလားတီရှပ်လက်တကားလက်ကင်တန်းတွေ့လားမြင်ရတယ်ဟုချတ်ောကဲအဲမြင်ရတယ်နော်ဟုတ်ပြီနော်အဲ့ဒီကောင်လေးကိုဘာလုပ်ရမှာလဲအဲ့ဒီလက်ကင်လေးကိုဘာလုပ်လိုက်ရမှာအောက်ကိုဖိချလိုက်မအှာဲအောက်ကိုဖိချပြီးတော့မှသူကဆွဲလိုက်တယ်ဆိုရင်တကားလေးကပွင့်သွားတယ်မဟုတ်ဘူးလားပွင့်သွားတယ်အဲပွင့်သွားတာပေါ့အဲ့ဒါကလေအဲ့ဒီတကားလက်ကင်တန်းဒီတကားမှာရှိနေတဲ့ခုနကလက်နဲ့ဖိချတဲ့တန်းလေးကလေဘာဖြစ်တော့ဖိလိုက်တယ်ဆိုတဲ့ကိုကသူ့ဒီဘာဖြစ်လဲခုနကပိတ်နေတဲ့အနေအထားကိုဒီရှယ်ကပိုဇီရှင်ပြောင်းလိုက်တာပြောင်းလိုက်တယ်ဆိုတော့ခုနကပိတ်နေတဲ့အနေအထားမှာရှိနေတဲ့ position ကနေပြီးတော့ equilibrium ဖြစ်နေတဲ့ position ကနေပြီးတော့ဒီရှယ်ကအနေ condition လေးအနေအထားလေးတစ်ခုကိုပြောင်းပြလိုက်တဲ့အတွက်သူကဘာဖြစ်လဲ?ဒါလေးကပွင့်သွားတယ်အဲ့တော့တကားကသူ့ရဲ့တကားပေါင်နဲ့တကယ်ရွက်ကြားထဲမှာဘာလေးတွေတက်ထားတာသူကြည့်လိုက်ကိုယ့်တကားကိုကြည့်လိုက်တကယ်ပေါင်နဲ့တကားနဲ့ကြားထဲမှာတကယ်ပေါင်နဲ့တကားနဲ့ကြားထဲဒီရှယ်အဲဒီကဘောင်နဲ့တကားနဲ့ကြားတွေ့လားဟုတ်တယ်အဲ့ပါလေးလားတီရှယ်ပြ
ปัตตาแง่ปัตตาเจริญตาลิริด้วยล่ะโอตาลิริตาลิริด้วยล่ะด้วยด้วยเนาะโอเคเอล่ะเด็กแกเผาเนี่ยกระทาเนี่ยชาเนี่ยมาปัตตาเจคลีตัดทานเมนูด้วยเลยไอ้ปัตตาเจคลีที่กันเนี่ยพาที่ตรงที่เด็กแกเยอะคลีอ่ะเพื่อนไปลงผู้ด้วยท่าท่าเลยเนาะดูแมกนิซึมเนาะยันเดียร์นี่ดีอย่างเดียวสุดาที่จริงๆหมอไม่รู้แค่ไหนช่วยช่วยสักคนแล้วแมกนิซึมเนี่ยยันเดียร์รู้พอราเลยเนาะที่จะกับปัตตาเจคลีเนี่ยเลยยันเดียร์นี่ดีที่ปัตตาเจคลีอุปโภคพิ้วพิโรมาตะขาเนี่ยคุ้นไหนเป็นไหนเนาะเราที่เชื่อเรื่องลามีเจ้าหนี้ที่เชื่ออุปมาต้องยูเนี่ยเดียวว่าเลยคลีกระซ่าคนเนี่ยตัวเลยซีช่อซีเนี่ยเจตนาเนี่ยซีเนี่ยมาซีตัวเวเลยเชิงเวเชิงเนี่ยเจตนาเนี่ยพวกขันเนี่ยตะขาอุปเป็นไปเลยเจตนาเนี่ยที่เจตนาต้องยันเนี่ยที่เชื่อว่าที่เคสต้องคู่เนี่ยที่เชื่อว่าอุปเต็มเนี่ยข่าวนี่นะอ๋อดีเต็มเนี่ยขันเนี่ยเขาเสียงอะโมเมนต์ please wait a moment มาหูเนาะอันนี้ please wait a moment ขนาดนี้สาวมาหนูเลยอะกู moment M O M E N T moment สาวแท้มาตั้งพี่ว่าเขาเสียงตั้งอะไร M O M E N T moment เขาเสียงแต่ป่ะบ้าบ้าลูเลเกย์หนูป่ะเลนี่ละป่ะเองงูเปลี่ยนมาลาเราเนาะเลเกย์เจมส์ culture อ่าน่าเล่นละมั้ยเอาหน้าตเัล้ยมตั้มผิวเซนฮัลโหลตั้มเซนผิวละตั้มผิวเซนตั้งพิเศษเชียอืมโอเคโมเมลูกเขาเซนตัดปีตัวบีสุยินที่เชโรเลเกนสุดเนี่ยพม่าลูกคอเลยกูจีไลป่ะเลเกนโอเคยอกจ้าลีอันยาสุယောက်ျားလေးအများစုသည်ကားဖိန်နေပါလေဖြုတ်တက်တယ်ယောက်ျားလေးများပါသလားကားဖိန်ပေါက်သွားတယ်ခရီးသွားလို့လမ်းမှာကိုယ်ငါကိုယ်ပိုင်ကားနဲ့သွားတယ်ကားဖိန်ပေါက်သွားတယ်ကဲကားဖိန်လဲအောင်လို့အဖေကပြောတော့ကားပေါ်မှာအငိမ့်သားထိုင်ရန်လားအောက်မှာဆင်းပြီးတော့အဖေကိုပူပြီးတော့ကားဖိန်လဲပူးတဲ့ခလေးများရှိတယ်ကားဖိန်လဲနေရပူပေးရလူများရှိတယ်လား workshop ကိုသွားရင် workshop ကဒီ mechanics တွေကကားဖိန်ဖြုတ်ထားအောင်မြင်ဘူးရလို့ရှိတယ်လားအဲ့ဒီဖြုတ်လာမဟြင်ုဘတ်ူးတလယ်ေအဲ့ပုံစံအဲ့ဒါကြောင့်မို့လို့လေဒီရှင်တို့ရဲ့ physics ဒီနေရာတိုင်းမှာရှိတယ်သဘောပေါက်လားနေရာတိုင်းမှာ physics ရဲ့သဘောတရားတွေသုံးရအဲ့တော့ကားဖိန်ဖြုတ်တဲ့အခါမှာဘာသုံးပြီးဖြုတ်တယ်မူလီအဲ့မူလီအဲ့မူလီကိုဖြုတ်မှာလေဟုတ်ကားနဖိဲ့န်ကသူ့ရဲ့ exam မှာเนาะကားဖိန်ကသူ့ရဲ့ exam မှာဘာဖြစ်လဲဝင်ရိုးမှာဘိန်းတွေတက်ထားတာမဟုတ်ဘူးလားဘိန်းတွေတက်ထားရင်အဲ့ဒီဘိန်းမှာမူလီနဲ့စုပ်ထားတယ်လေမူလီ6ချက်ဟုတ်လားစုပ်ထားတယ်မှန်လားမူလီ6ခုနဲ့ငါမို့7ခုနဲ့ပေါ့ကွာကားဘိန်းမျိုးစားမူလီအဲ့ဒီမှာအဲ့မူလီလေးတို့ဖြုတ်တော့ဘာနဲ့ဖြုတ်တန်ဘာနေဘွားနဲ့ဖြုတ်တယ်မှန်တာပေါ့အဲ့ဘွားကို English လို့ spanner လို့ခေါ်တယ် we spanner we ဆိုတာဘိန်းเนาะ spanner S P A N N E R spanner ဘွားနဲ့ဖြုတ်တယ်အဲ့တော့ဘွားနဲ့ဖြုတ်တယ်ဆိုတော့အဲ့ဒီဘွားကိုဖြုတ်တော့ workshop က mechanics ကနေပြီးတော့အဲ့ဘွားပေါ်သူကသူ့ရဲ့အလေးချိန်အားနဲ့လက်နဲ့ဖိရှာလိုက်တယ်မဟုတ်ဘူးလားဖိရှာလိုက်တယ်ဖိရှာပြည့်ပြည့်ပြီးတော့အဲ့ဘွားလေးကเนี่ยဖိလိုက်တော့မူလီလေးကလဲမသွားဘူးလားเออตัวเลยမူလီလေးလဲသွားတယ်ဆိုတာဘိန်းလေးချက်သွားတာဖြုတ်လို့လွယ်သွားပြီနော်အဲ့ဘိန်းကိုလဲပြီးတော့ဘိန်းအစ်စ်ပေါ့ကွာစပယ်ယာဘိန်းပေါ့လမ်းခရီးမှာပဲဖြစ်ဖြစ် workshop မှာပဲဖြစ်ခဏတာပေါ့ဘိန်းဟောင်းကပေါက်လို့ဖာနေတဲ့အချိန်လေးဖြစ်ဖြစ်ရုတ်တရက်ကိုကချက်ချင်းချသွားမှာမလို့စပယ်ယာဘိန်းလေးကိုတက်လိုက်တယ်ဆိုပါစို့အဲ့စပယ်ယာဘိန်းပဲဖြစ်ဖြစ်လေထိုးပြီးသားလေဖြည့်ပြီးသားဖာပြီးသားဘိန်းပဲဖြစ်ဖြစ်ပြင်ဆင်ပြီးတော့ဘိန်းပြန်တက်ရင်ရောအဲ့ဒီဘွားလေးတုံးပြီးတော့ခုနမူလီကိုပြန်ပြီးတော့မကြက်ရဘူးใช่ค่ะเออมันเรียเน็ตนขอลาป่ะเนาะ NUT เน็ตลงขอลาป่ะเนาะอะแล้วไอ้กองนี้ดิโอเปลี่ยนพี่แล้วแจกไล่ได้อาจารย์กาเฟ่นี่ดีกาเฟ่ဝင်ရိုးมาตัวสนิทเดจาตัดสินพี่แล้วกาเมาส์ขึ้นเลยอ่ะไอ้มาแจกทําไม่ตีจ่ายเนาะกาเมาส์เนี่ยกาเฟ่ปุ๊บถั่วตัวอันนี้ရှိတာป่ะอะแล้วกาเฟ่ဖြုတ်ထားလောက်เนาะ
ဒီဖြုတ်တဲ့အခါမှာပြန်တက်တဲ့အခါလှုပ်တဲ့အောင်တော့ကလေးတို့လေ့လာထားနော်ကိုဘက်ကိုတယောက်တည်းကားမောင်းသွားခဲ့တဲ့ကားမောင်းလို့ရတဲ့အရွယ်ရောက်ပြီဆိုရင်လိုက်ကားလိုင်စင်ရတဲ့အရွယ်လူ session နဲ့ပြည့်ပြီးသွားပြီဆိုရင်တော့ကိုဘက်ကိုကားမောင်းခြင်းနဲ့ကလေးတွေရှိမှာပဲအမျိုးသမီးဖြစ်စေအမျိုးသားဖြစ်စေအဲ့ကြံဒီရုတ်တရက်ဘိန်းလေးနော်ပေါက်သွားလို့အရေးပေါ်လမ်းမှာအနားမှာအနီးနားမှာ workshop လည်းမရှိဘူးဘယ်လိုလုပ်ကြမလဲကိုဘက်ကိုဖြုတ်တက်ရအောင်ပါလေနော်အဲ့ဒီအချိန်ကျရင်ကိုဖြုတ်တက်တက်တက်အောင်ဘာဖြစ်တော့လေးလံထားမှရမယ်နော်အဲ့လောက်ကလေးကတော့ဒါ physics သဘောတရားနဲ့အခုသင်မဲ့ moment အခန်းနဲ့ပတ်သက်ပြီးတော့လေမင်းတို့လေ့လာမှဖြစ်တဲ့အတွက်ဒီချိန်ကဒါမျိုးပြောတာပါ share screen sharing လုပ်ပြီးပါမယ်မြင်ပြီလား前面的。မြင်ပြီဘာလို့ရေးထားတာတွေ့ပါသလဲမူမာ Turning a federal force. Momentarily a federal force. HM ကI will join back as soon as I can connect to Wi-Fi. HM ကဖွင့်တင်လိုက်ပြန်ပြီ။ HM ကသူကတော့ပြက်နေရကလေးမဟုတ်ပါဘူး။ Okay. ဒါဆိုရင်ဦးကလေးတို့မြင်နေတဲ့ moment ဆိုတာဘာမှလို့လဲကိန်းလို့ခေါ်တယ်။အဲ့ဒါကိုမှတစ်ခါထပ်ပြီးတော့တီချာတို့က The turning effect of the folks ဆိုပြီးတော့ရေးထားတာတွေ့လိမ့်မယ်။ turning ဆိုတာဘာမှလို့လဲတာကိုပြောတာ။လဲတာလှဲ့တာ။ခုနကမင်းတို့ဒီဝါလေးနဲ့ whisper လာလေးနဲ့နက်ကလေးကိုလှဲ့လိုက်။မလက်ကလေးကကင်ထားတယ်။ spanner လို့ခေါ်တဲ့ဝါလေးကိုကင်ပြီးတော့လှဲ့လိုက်တယ်။ net ဆိုတာမင်းတို့ခုနကပြောတဲ့နော်မူလီဆိုပြီးတော့ပြောတာဒီမှာ net ပေါ့။ net ဆိုတာဟို net တွေတကြားတွေမဟုတ်ဘူးနော်။ဒီက NUT net ဟုတ်လား။အဲ့ net ကလေးကို spanner လေးကင်ပြီးတော့လူကလက်နဲ့လှဲ့လိုက်တယ်။အဲ့လိုလှဲ့တဲ့အကောင်ကို turn လုပ်တယ်လို့ခေါ်တယ်။အခုနမင်းတို့အခန်းတကားကိုမင်းတို့အခန်းတကားလက်ကင်လေးကိုဖွင့်လိုက်တယ်။နော်ဖွင့်တဲ့အခါမှာလည်းတကားလက်ကင်လေးကိုဖိချလိုက်တာလှဲ့လိုက်တာ။သဘောပေါက်တယ်နော်။အဲ့တော့လှဲ့လို့ရလာတဲ့အကျိုးသက်ရောက်မှုလှဲ့လို့ရလာတဲ့အကျိုးသက်ရောက်မှုဖြစ်တဲ့အတွက် effect of the force အားတစ်ခုတို့လှဲ့လိုက်လို့ရလာတဲ့အကျိုးသက်ရောက်မှု moment လို့ခေါ်ပါတယ်မှတ်ထားပေးပါအဲ့တော့ဒီမှာရေးထားတဲ့စာပိုက်ကလေးကိုကြည့်လိုက်မယ်ဆို The photograph shows how to use a spanner to turn at night နောက်တစ်ခုကိုတို့ကလဲဖို့အတွက် spanner ကိုဘယ်လိုသုံးရမလဲဆိုတာဒီ photograph မှာပြထားတယ် The mechanic pushes on the long arm of the spanner ဟော long arm လို့ပြောထားတယ်စပနာဆိုတာရဲ့ဘဝရဲ့ဒီလက်အတန်လေးเนาะသူ့ရဲ့လက်တန်အရှည်လေးမှာသူကဘာဖြစ်တော့အားတစ်ခုတက်ရောက်လိုက်တယ်ဖိပြီးတက်ရောက်လိုက်တယ်ပေါ့ push လုပ်လိုက်တယ်ဆိုတွန်းလိုက်တယ်ဖိလိုက်တယ် The force of the mechanic on the spanner causes it to turn ဒီတက်ရောက်လိုက်တဲ့ force ဒီဟောဒီဘာဖြစ်လဲနက်ကလေးကိုလဲစေတယ်တဲ့ spanner ကလည်းပြီးတော့နက်ကလေးကိုလဲစေတယ် We say that the force has a turning effect ဒါတို့ကဘာပြောလို့ရမလဲဒီ force ဒီလေဂိန်းအကျိုးသက်ရောက်မှုတစ်ခုဖြစ်သွားပြီလို့ပြောလိုက်ရတယ်။အဲ့တော့ the mechanism must turn it clockwise ဟောသူဒီတဲ့နာယီလက်တံအတိုင်းဆွဲပြီးလှည့်လိုက်တာပါ။မင်းတို့အိမ်မှာတိုင်ကပ်နာယီလေးတွေများတတ်ထားတာရှိပါသလား။အိမ်မှာတိုင်ကပ်နာယီလေးတတ်ထားတာရှိလားကလေးတို့ဟုတ်ရှေဟုတ်ပြီတိုင်ကပ်နာယီကလှည့်နေတဲ့လေတဲ့ direction ကိုသိပါသလား။อ๋อตีเลยใช่อ่ะตีบาได้หอบบาดีหอบดีดิมาดิแชร์มานายีเล็กตะคู่ป่ะนายีปုံสารเล็กตะคู่ซ้วยไล่เออดีไต่กัดนายีเล็กมาดิแชร์โหอ่ะเนาะนายีเล็กตันเล็กตะคู่ตาไล่เนี่ยป่ะอุบะมาแชร์ปုံนี้ซ้วยน่ะเนี่ยล่ะมีอ่ะใช่หอบดีเออดีนายีเล็กตันเล็กดีเนาะ12นายีอ่ะนี่ปี้တော့แก3นายีอยู่แท้ตัวได้นายีเล็กตันเล็กดีชื่อโอบาဖြစ်တော့ဒီဘက်ကိုညာရစ်လေးတိုင်းမကွေ့ဝါဘူးလားလေ့သွားမယ်나이လက်တံအတိုင်းသွားတယ်ဆိုရင်ဒီ share တို့က cross white direction လို့ခေါ်တယ်ဘာလို့ခေါ်မလဲ cross white direction သဘောပေါက်လားဦးဒီ share ဒါလေးသူတို့လေးလှည့်လိုက်ဟောတွေ့လားဒါ나이လက်တံလေးလှည့်နေတာမဟုတ်ဘူးလားဟဲ့อ๋อဟုတ်ပြီဟုတ်နော်나이လက်တံလေးလှည့်နေအဲ့ဒီ나이လက်တံလှည့်နေတဲ့ direction cross white direction လို့ခေါ်တယ်မှတ်ထားပြီးပါအခုဒီ share ဆွဲတဲ့ပုံလေးကိုမင်းတို့အစာအုပ်ထဲမှာအကျန်းလေးရှင်းလိုက်ပါ나이လက်တန်လေးလှဲ့နေတဲ့ direction ကို cross white direction လို့ခေါ်ပါတယ်
ဒီတိုင်းလှည့်နေမှာပေါ့ဒီမှာ share direction ပြပြเนาะနာရီလက်တန်အတိုင်းလှည့်နေတာ close by ကဲဒါဆိုရင်အလွယ်လေးပဲနာရီလက်တန်နဲ့ဗျောင်းညံလှည့်မယ်ဆိုဘာဖြစ်သွားမလဲအန်တီ anti ဆိုင်close by ပေါ့ anti anti ဆိုတဲ့အဓိပ္ပာယ်ကစန့်ကျင်တာလို့ပြောတာနာရီလက်တန်နဲ့ဗျောင်းညံလှည့်မယ်ဆိုရင် anti close by ဒါလေးတွေဒီအရင်အရေးကြီးပါတယ်မိုးမဲ့ကိုတင်တဲ့အခါမှာဒီ direction တွေကိုသိဖို့အရေးကြီးပါတယ်ဟုတ်ချအခုအနီရောင်လေးနဲ့ပြထားတာဒီ anti clockwise ဟောဒီအစိမ်းရောင်လေးနဲ့ပြထားတာ clockwise အစိမ်းရောင်လေးနဲ့ဒီနာရီရဲ့လက်တန်လေးဒီလက်တန်လေးလဲနေတဲ့အတိုင်းပြတာပါဟောဒီနာရီလက်တန်လေးလဲနေတဲ့အတိုင်းဒီကောင်လေးလဲနေတဲ့အတိုင်းဆို clockwise direction clockwise clockwise အနီရောင်လေးဆိုရင်ဗျောင်းညံထည့်တဲ့အတွက်ရှေ့က anti လေးထည့်လိုက်ပါမယ် anti clockwise ဒီဘက်က clockwise ဒီဘက်က anti clockwise anti anti clockwise ဟုတ်ပြီအဲ့တော့ဒီမှာဒီလူကြီးကနေပြီးတော့အားတစ်ခုတက်ရောက်ပြီးတော့မှဒီချေတို့ဘာလုပ်လိုက်မှာလဲဒီ neck ကိုဆွဲပြီးတော့လဲသွားအောင်လှည့်ထည့်လိုက်ဒါဆိုဒီလူကြီးတက်ရောက်နေတဲ့အားဒီဟောဒီစပန်နာရဲ့အလျားတက်လျှောက်မှာဟောဒီထိတ်ဆုံးအဝေးဆုံးအောင်နေကင်ပြီးတော့လှည့်လာတွေ့လေတကယ်လို့အဲ့လူရဲ့လက်ကိုရှေ့လေးကိုနည်းနည်းလေးတိုးပြီးတော့လှည့်လိုက်မယ်ဆိုရင်သူ့လဲတဲ့လဲကိန်းပမာဏအားလျော့သွားနိုင်မယ်မင်းတို့ကကစီးဆော့စီးတဲ့ဥပမာလို့ပေါ့နော်စီးဆော့မှာလဲရှေ့ကိုနည်းနည်းတိုးထိုင်လိုက်တဲ့လူဒီလဲတဲ့ပမာဏအားလျော့သွားတယ်နော်နောက်ကိုထုတ်ပြီးတော့ထိုင်လိုက်ရင်လဲတဲ့ပမာဏအားများလာတယ်ဒါကြောင့်မလို့ဒီ neck ကိုဆွဲလှည့်ခြင်းဒီလူရဲ့လက်ဒီအစွန်ဆုံးမှာထားမှတ်ထားပြီပါရှေ့ကိုလက်ကတိုးပြီးလုပ်မယ်ဆိုရင်အားများများဆိုက်ရတယ်နောက်ကိုဆုတ်ပြီးလုပ်မယ်ဆိုရင်အားအများကြီးဆိုက်စီရမလို့နော်များများလဲစေခြင်းနဲ့ဆိုရင်ဟောဒီဒီစပန်နာရဲ့လက်တန်ရဲ့အစွန်ဆုံးမှာဒီလက်ကလေးကိုကင်ပြီးတော့ဆွဲလဲမှဒီ neck ကလေးကလွယ်လွယ်ကူကူနဲ့ဖြုတ်လို့တက်လို့ရတယ်မှတ်ထားပြီပါ။လေကိန်းပမာဏများခြင်းဟောဒီအားတက်ရောက်တဲ့နေရာသည်ဟောဒီ neck ရဲ့ဒီအလဲကောင်တက်တဲ့နေရာလေးတွေ့လားကလေးတို့ဒီ neck ရဲ့အလဲကောင်တက်တဲ့နေရာလေးတွေ့ပါသလား? neck ရဲ့ဟုတ်တ center ယ်ပြီးတွေ့ပါသလား?မတွေ့ရင်ဒီချက်ဒီဟမုှတ်าလားလေးမှာပြရမယ်ဒီမှတာွေ့တွေ့လားဟုတ်တယ်ဟုတ်ပြီနော်အဲ့ဒီ center လေးအဲ့ဒီ center လေးကိုဗဟိုပြုတ်ပြီးတော့မှနေနေဒီမှာရှင်အစိမ်းရောင်ဝိုင်းနဲ့ပြထားတယ်တွေ့တယ်နော်ဒီ center လေးကိုဗဟိုပြုတ်ပြီးတော့လဲနေတာအဲ့ဒီ center လေးကိုဗဟိုပြုတ်တဲ့နေရာလေးကိုဘာမှလို့လဲချက်လို့ခေါ်အင်္ဂလိပ်လိုတော့ pivot လို့ခေါ်တယ်ပြီးရင်အဲ့စကောင်လေးတွေတွေ့မှာပါ pivot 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 ဒီနေရာလေးကိုခေါ်တာ pivot ဘာမှလို့လဲချက်အဲ့ဒီစင်တာလေးကိုဗဟိုပြုတ်ပြီးမှဒီ neck ကလေးကိုဆွဲလှည့်ရအဲ့တော့ဒီ people เนี่ยဟောဒီ neck ကင်ထားတဲ့နေရာချားမှာရှိနေတဲ့ distance လေးဒီအလျားရှည်လေးလေးဒီ leg gain လေးရဲ့ပမာဏတန်းဒီ effect တန်ဖိုးကြီးများလေးမှတ်ထားပြီပါเนาะတကယ်လို့မင်းက leg ကလေးကိုရှည်ကိုတိုးကင်လိုက်မယ်ဆိုရင် miss အားစိုက်ထုတ်ရတာအများကြီးအားစိုက်ထုတ်ရတာဝေးဝေးမှာไก่ดีเลยอาไซทุ่มเนลีนี่มัดทาไปบ่าเออเลเจปะมาณาโอ้ม้าจินเนี่ยสิโวยมาไก่มาเลเซียนเนี่ยตําโบปะมาณาเออทันนี่อนัทยูซิงเอสปันนาเนี่ยนัทตะคู่โอ้แห่ได้อาคามาพอดิสปันนาลูกขอได้กว่าเลโอ้ไก่นี่ก็แห่ลุยะบาเนี่ยลูกเปียวท่าล่ะบ่าดีปงเลโอ้น้าเลยล่ะปงเลโอ้น้าเลยเนาะပြန်ပြောကြည့်ရအောင်ဒီကောင်လေးကိုတို့ကနှက်ကလေးကိုဖြုတ်ရှင်နေလှည့်ရှင်နေဆိုရင်ဒီလက်ကဘယ်မှာထားပြီးတော့ခိုင်းရမလဲစပန်နာရဲ့အစွန်ဆုံးဆုဟောံးဒီပီပော့ကနေပြီးတော့အဝေးဆုံးနေရာမှာထားဒါဆိုရင်အာသိပ်မဆိုင်ရပဲနဲ့ဒီကောင်လေးထွက်သွားမယ်တကယ်လို့မြင်ကလက်ကိုဒီနားကပ်ပြီးတော့
ထားမယ်ဆိုရင်အားအများကြီးစိုက်မှဒီသက်ဒီနဲ့မှတ်တယ်မှတ်မိတယ်နော်ဟုတ်ပြီโอเคကဲဟုတ်ပြီမင်းတို့ခုနကဒီရှေ့ကတံခါးလေးဖွင့်ခိုင်းနေတံခါးလေးနဲ့နမူနာပြတယ်အခုကောင်းမလေးတံခါးလေးဖွင့်နေတယ်တွေ့သလားနော်ဒီမှာ people အခုနမင်းတို့အိမ်ကတံခါးမှာရှိနေတဲ့ဟောဒီတကယ်ရွက်နဲ့ဒီလက်ကင်နဲ့ကြားထဲမှာအသေးတက်ထားတဲ့ fix လုပ်ထားတဲ့နေရာလေးအဲ့ဒါကို people လို့ခေါ်မယ်အဲ့ဒီ people ကိုမင်းရဲ့လက်ကလေးနဲ့ကင်ပြီးတော့ထိရှာမယ်ထိလိုက်တဲ့ force လေးဒီ downward direction တိုင်းဒီမှာအစိမ်းအောင်ပြားလေးနဲ့ပြထားတာသိပါသလားဟုတ်တွေ့ဒီရလိုချက်ေအဲဟုတ်ပြီဒီမှာအစိမ်းအောင်ပြားလေးနဲ့ပြထားပါတယ်အဲ့ဒီအားလေးနဲ့ဟောဒီ people ဆိုတဲ့ fit center nature center လေးဂျားထဲမှာရှိတဲ့ distance လေးတစ်ခုရှိမှာပေါ့အဲ့တော့ဒီမင်းကကင်ပြီဆိုရင်ဟိုက်နာကိုတိုးကင်လားအစုံကနေကင်အစားအစုံကနေကင်အနားတိုးကင်ပြီးဖွင့်တာနဲ့အစုံကဖွင့်အစုံကကင်ပြီးဖွင့်ရတယ်ဘယ်ဟာပိုတက်တာချင်းဆောင်းကွက်မိကြရအင်နာစုပံို့ကနေအနားပေါ့အစုံဆုံးကဖွင့်ရဒါဆိုရင်မင်းတို့ရဲ့ leg gain တန်ဖို့ moment ဒီဘယ်ပေါ်မှာမူတည်နေတယ်လို့ဆုံးဖြတ်လို့ရလက်ထားတဲ့နေရာမှာတမို့ယ်ဟုတ်တယ်လက်ထားတဲ့နေရာဆိုတော့ distance ပေါ့မှတ်ထားမြင်နော် moment တန်ဖို့ဒီ distance ပေါ်မူတည်တယ်ဘာ distance လဲ people ကနေပြီးတော့အားတက်ရောက်တဲ့နေရာအထိပြန်ပြောပါဘယ်နေရာကနေလဲဒီဘ people ောကနေပြီးဒတီော့ဘောတဲ့အအားသက်တရက်ောရက်ောက်နတဲ့ေနေရာအထိဘာ distance ဖြစ်ရမလဲဆိုရင်ထပ်ပြီးတော့တဆင့်တိုးမှတ်ပါ perpendicular distance perpendicular distance မှတ်ထားပေးပါဘာ distance လဲအပန်ဒီကူလာဒစ်စထရိုက်ဘာလို့ perpendicular distance ဆိုတာ perpendicular ဖြစ်တယ်ဆိုတာဘာကိုပြောတာလဲအပင်ဒီဂျူလာဖြစ်တယ်ဆိုတာဘာကိုပြောတာလဲတောင်းမှန်ကြမှန်တာပေါ့ဒေါမတ်ကြအကွာအဝေးဖြစ်တဲ့နေရာကိုပပင်ဒီဂျူလာဖြစ်တယ်လို့ခေါ်တယ်မှတ်ထားပေးပါမှတ်ထားပေးပါပပင်ဒီဂျူလာ distance စလုံးပေါင်းက PER PEN DICULAR perpendicular PER PEN DICULAR perpendicular perpendicular distance ပေါ်မှာ moment ကเนาะပမာ moment ရဲ့လဲဂိမ်းပမာဏမူတည်နေရဟုတ်ပြီအဲ့ဒါကိုမင်းကင်တဲ့နေရာမှာခလေးလေးသေးသေးလေးကကင်ပြီးဖွင့်မယ်ဆိုရင်တကားဟာမင်းဖွင့်တယ်လို့မျိုးချက်ချင်းဖွင့်သွားပါမယ်ပွင့်အအပွင့်ွကလေမ်းကအားတော်တော်ဆိုင်ပြီးဖွင့်มาရမှာပေါ့ဒါဆိုရင် moment ရဲ့ပမာဏဒီတက်ရောက်တဲ့အားပမာဏပေါ်မူတည်တယ်မဟုတ်ဘူးလားယโอเคโอเคဟုတ်ပြီเนาะအခုနချိန်ဝင်ပြဿနာမှာလေဈေးထဲမှာအာလူးသွားဝယ်တယ်အာလူးသွားဝယ်တော့ချိန်ဝင်ရဲ့ဟိုဘက်ဒီဘက်မှာအာလူဘက်ကများနေတယ်ဆိုရင်အာလူဘက်ကိုချိန်ကြီးကစောင့်ကြပါဦးလားဆုံးကြသွားတယ်စောင့်ကြသွားတာပေါ့အလေးဘက်ကများနေအလေးဘက်ကိုစောင့်ကြပါဦးဒါဆိုရင် weight ဆိုတဲ့အလေးချိန်ဆိုတာ force ပဲ force ပေါ်ပါနဲ့မူတည်ပါတယ်တစ်စက်ချက်မှပါ moment ဒီဘယ်ပေါ်မှာ depends ဖြစ်တယ်လဲ two variables number 1 is perpendicular distance number 2 is force မှတ်ထားပါ notes မှာရေးထားပါ moment ဘယ်ပေါ်မှာမူတည်လဲ moment depends on perpendicular distance and force course ဟုတ်ပါပြီဒီတွေ့မှာပါဒါတွေเนาะဒီချက်အခုကြိုပြီးတော့မှတ်ခိုင်းထားတာပါမင်းတို့ခေါင်းထဲမှာရှိတာလေးတွေကြိုပြီးရေးလို့ရအောင်ပါ perpendicular distance နဲ့ force ပေါ်မှာမူတည်တယ် perpendicular distance ဆိုတာဘယ်နဲ့ဘယ်ကြားတိုင်းတာလဲခလေးတို့ P4 နဲ့from the pivot to the force ဟုတ်တယ်မလား pivot နဲ့ force တက်ရောက်တဲ့နေရာကြားထဲမှာ plan တိုင်ထားတယ် down မကြအကွာဝေးအဲ့ဒီဟာကို perpendicular distance လို့ခေါ်တယ်ပြီးရင်မင်းတို့တက်ရောက်တဲ့ force ပေါ်မှာမူတည်တယ်အဲ့တော့ moment ဒီနှစ်ချက်ပေါ်မှာမူတည်ပါတယ်အဲ့တော့ကလေးတို့ရေဖတ်ကြည့်အောင် opening a door
Oven is a door. It takes two forces, each with It a takes two forces each to with open a a channel effect tiny to open effect a to channel. open the door. First, you You press press down down on the door handle the and door, hold on the that handle handle and you sense, can and pull you the can door pull the open. door open. The door The door falls on close your your back hand hand on on the the handle, handle makes makes the the handle handle make turn the and handle the handle doesn't move turn. straight. It doesn't go straight Why down. did This this is one because doesn't what go handle straight is to the pierced through the door? people Why and the when people you where is click click is on called the people. the finally the door Similarly, has the door has hinges. When you hinges. pull on the When you handle, pull on the the handle, the hinges door are changes the hinges about above this. the hinges. It Again, just shows the people hinges are the above which the people door. above So which now the we door cannot change. changes. ဟုတ်ပြီအခုဖတ်လိုက်ရတာအားလုံးဒီရှေ့ခုနကရှင်းပြီးသားနေပဲမဟုတ်ဘူးလားဟုတ်ပြီနော်ဖတ်ရင်းနဲ့အတိတ်ပဲနားလည်သွားတယ်အဲ့တော့ဒီရှေ့တို့တကားတစ်ခုဖွင့်လာတကားတစ်ခုဖွင့်လာများဒီရှေ့ရဲ့တိတိကျကျကျွန်တော်စာသင်နေရတယ်လို့ပြောစရာရှိတာတကားတစ်ခုဖွင့်တာဘယ်ပေါ်မှာမူတည်ပြီးတော့ဖွင့်ရမလဲဆိုတဲ့အကြောင်းကိုသူပြောသွားတာ It takes two forces အားနှစ်ခုသုံးသွားတယ် Each with a tiny effect to open a door အဲ့ဒီအားတစ်ခုစီသည်ဘာဖြစ်တော့လဲခြင်းဆိုတဲ့အကျိုးတရားမှုလဲခြင်းကိုဖြစ်ပေါ်စေ First you press down ပထမဦးဆုံးအနေနဲ့မင်းကတကားရဲ့ handle လေးကိုဖိချလိုက်တယ်เนาะတကားရဲ့ handle လေးကိုဖိချတာဒီမှာမြားလေးနဲ့ပြတာတွေ့လားကလေးတွေเนาะဖိချလိုက်တယ် Then the handle turns အဲ့လိုဖိလိုက်တဲ့အခါမှာ handle ဒီလဲထွက်သွားမယ်ပေါ့ဖိလိုက်တဲ့အတွက် handle လေးဒီအောက်ကိုလဲသွားမယ် and you can pull the door open အဲ့ဒါဆိုရင်အဲ့ဒီခါမှာမင်းကလဲသွားတဲ့ခါမှာတကားကိုဆွဲပြီးတော့ pull down ဆိုတော့မင်းဘက်ကိုဆွဲပြီးတော့ဖွင့်ချလိုက်ဒါဒီ force နှစ်ခုပထမဖိပြီးတော့လှည့်လိုက်တာပေါ့ဒုတိယကဆွဲလိုက်တယ်ပေါ့ဒါကိုပြောတာပါ The downward force of your hand on the handle makes the handle turn မင်းအောက်ကိုဖိဆွဲလိုက်တဲ့ကောင်းဒီ handle ကို turning effect ကိုဖြစ်ပေါ်စေတယ်လဲသွားစေတယ်ပေါ့ The handle doesn't move straight down အဲ့တော့ turning effect ပဲဖြစ်သေးတယ် handle ကဘာဖြစ်တော့သူကမယိုပါတို့ဒီစကားကိုဆွဲဖွင့်ဖို့အတွက်လဲ့တာပဲရှိသေးတယ်เนาะ This is because the handle is fixed to the door ဒီကောင်ကြီးကဘာဖြစ်လို့လဲဒီ handle ကြီးကတော့ခြေကိုဘာဖြစ်တော့เนาะဟိုရွေ့သွားမှာမဟုတ်ဘူးသူဒီဘာဖြစ်လဲ door မှာသူအသေးတက်ထားတာမဟုတ်အသေးတက်ထားတဲ့နေရာကိုဘာလို့ခေါ်လဲ The point where it is fixed is called the pivot เนาะအဲ့တော့ဒီအသေးတက်ထားတဲ့နေရာလေးကို pivot လို့ခေါ်တယ် pivot မှာဒီကောင်ကြီးကအသေးတက်တဲ့အတွက်မင်းကဆွဲဖိတဲ့ဒီကောင်ကြီးကပြုတ်ထွက်လာမှာမဟုတ်ဘူးဒီဒီအောက်ကိုလဲထွက်သွားတယ် similar နေတဲ့အဲ့တော့ the door has hinges ဒီမှာဒီရှယ်ပြောတယ်ခုနကဒီရှယ်မတ်တက်ရက်ပြီးတော့ပြတဲ့ဟာနေမှတ်မိမယ်နော်တကားမှာရှိတဲ့ပတ်တာချက်လေးဗမာလိုဆိုရင်ပတ်တာလို့ခေါ်တယ်အင်္ဂလိပ်လိုက pivot ပေါ့ hinge လို့လည်းခေါ်ပါတယ်အဲ့တော့ hinge တွေလည်းခေါ်တယ် pivot လည်းခေါ်တယ်ဗမာလိုဆိုပတ်တာအခေါ်ဝေါ်အမျိုးမျိုးပါအမှတ်ထားပေးပါ when you pull on the handle မြင်ရဒီ handle ကိုဆွဲလှည့်လိုက်တဲ့အခါမှာ the door dance ဒီတကားကလဲထွက်သွားမယ်ဘဒုကိုဘဟုပြုပြီးလဲမယ် about the hinges ဟုတ်ပြီပတ်တာချက်ကလေးတို့ဘဟုပြုတကယ်ပဲကြီးကပွင့်သွားတယ်လဲသွားတယ်ဓခွေရက်ဒီဓာဒီမှာတကားမှာတတ်ထားတဲ့ပတ်တာချက်လို့ခေါ်တဲ့ kiss ဘုံမဟုတ် pivot တွေကိုဘဟုပြုပြီးတော့လဲထွက်သွားတယ် that kiss are the pivot about which the door turn ဒါကြောင့်မလို့ဒီ hiss တွေကို pivot လို့ခေါ်မယ်ဘာလဲဖို့အတွက်လဲတကားကြီးလဲပြီးပွင့်ဖို့ပိတ်ဖို့အတွက်လုပ်ထားတဲ့နေရာဒါကြောင့်မလို့ pivot ဒီနှစ်နေရာတွေ့နိုင်တယ်ပထမတနေရာတကားလက်ကင်ဒုတိယတနေရာတကားနဲ့တကားပေါင်ကြားထဲမှာတက်ထားတယ်နည်းအဲ့တော့အများအားဖြင့်ဒီတကားနဲ့တကားပေါင်ကြားထဲမှာ hinge တွေကို3နေရာလောက်တက်ထားလို့ရှိပါတယ်မင်းတို့အိမ်ကတကားတွေဘယ်နှနေရာတက်ထားတော့သုံးချက်တက်ထားတွေ့သလားအပေါ်ဆုံးရယ်လေအောက်ဆုံးရယ်တွေ့သလားသူကတော့ပို့ပြီးတော့တကားကိုခိုင်ညက်မှုရှိအောင်လို့ဒီတကားဘွက်ကိုဖွင့်လိုက်တဲ့အခါမှာတကားဘက်ကတနေ့တနေ့ကိုအဖွင့်ပိတ်ကမရေမတွက်နိုင်အောင်လုပ်တဲ့တကားတွေလည်းရှိမှာပဲလေဟုတ်တယ်မလားကိုယ်ခန်းနေဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်ဥပမာအိမ်ကကြောင်ရင်တကားဆိုပို့ဆိုးတာပေါ့ခဏခဏဖွင့်လိုက်ပေးလိုက်မဟုတ်ဘူးလားရေကတက်တာတကားဆိုတော့အဲ့ဒီတိုင်းပဲလေအစားတောက်ရှိတဲ့နေရာခဏခဏဖွင့်ကြည့်နေမှာပဲဟုတ်တယ်မလားအဲ့တော့တော့မင်းတို့ရဲ့အဝတ်အစားဗီဒီယိုတကားတွေဟော slide တို့ဒီချိန်မစိုးလို့ဘူးနော်ဒီလိုမျိုးတကားရွက်ဖွင့်လို့ပိတ်လို့ရတဲ့တကားတွေကိုပြောတာပါအဲ့တော့ဒီလိုတကားရွက်တည်သည်ဒီလို hinge တွေကိုများများတက်ထားခြင်းနဲ့တကားကခိုက်ပို့ပြီးတော့ခိုင်မာမှုရှိတယ်တကားရွက်ပြုတ်ထွက်ထားပြီပါလေဟာဖြစ်ဖို့မလွယ်ဘူးပေါ့အဲ့ဒီမှာ hinge ကအ ਨੇ ဆုံးတော့ဒီချိန်ဆို3ချက်တော့3ချက်တာများပါတယ်တချို့တော့2ချက်ပဲထားရတယ်တကယ်ပဲလည်းမြင်ဘူးပါတယ်တကယ်အကျန်းလုပ်ထားတာပေါ့โอเคဒါဆိုရင်မင်းတို့ဒီတကားတစ်ခုဖွင့်တဲ့အခါမှာတီရှယ်တို့ခုနလေ့လာထားတဲ့ moment ဆိုတဲ့လယ်ကိန်းပြဿနာလေးနဲ့ပြန်စဉ်းစားကြည့်ရင်တက်ရောက်တဲ့ force ဒီမှာတွေ့လာညှားစိမ့်အောင်လို့ပြရတာအဲ့ဒီတက်ရောက်တဲ့ force နဲ့ people ကြားထဲမှာရှိနေတယ်ဗာလေဟိ distance တစ်ခုအဲ့ဒီတက်ရောက်တဲ့ force ပေါ်မှာလည်းမူတည်တယ်လို့ဟောဒီ distance ပေါ်မှာလည်းမူတည်တယ်
Now the shed a card yaw. The cow dima square point like me. Yali di patio mimpa go udi ni the la. Kamali mata yani de bema. Do you bada la? Sure. Oh, sure. Yali di. Mimpa go udi ni de. Ay, yali ni a holly. Pish no holly. Pata jare mao. Di papin di tula distain machine lakri. She, eh? She then no patito. Holly daga people take me. Dima daga can de tatari me on it. Pata ja jare ma she did. Tau ma ja guau. Not the Dow Major, Jerima, Swarin the Piani, the Point Dani the Piani, you know. The Dow Major Aqua, Willie Woman, and Booty Dapo. No, and I saw ye, may no Guna, Tisha, and Pat Hine, Momian Suragi, a ship, and a ship of Moody the Lady and Yoba. Penishap of Moody, Momaye, Pamana, Leggy, Pamana, Leggy, so a Joa Tayamu, Pamana, Penishap of Mount. Perpendicular distance. Perpendicular distance. Perpendicular distance. No, changing scale it scale or a changing of your lava. But a changing label, ma. How did the Yabeshama bandy lady deny it with the la? Oh, do it, chair. I'll be Beba, my little needed. I'm waiting. Beba, ma. Beba, my little needed. Wait, dance gate and close by your heart, Beba. Do your left side, ma. Right side, ma. A belly, Jenna. I'll be lying. Right side, ma. A belly, Jenna. Left side, ma. Ma, Jenna. Wait, don't need it, Jenna. แล้วก็จ้ะดออแกยุ่ยเนี่ยหอดิอู้ดีปုံซันอณีอถามาเนาะติเช่รู้ปานตีเลติ่นท่าได้แบกกะอโป่งหยอกเนี่ยล่ะตุ้ยดล่ะดิมาดิเนี่ยนี่ห่าล่ะตุ้ยดล่ะตุ้ยไม่ได้ใช่เนาะถ้าส่วนบ้าปู่เลนี่วุ่นเลยวุ่ยกะวุ่ยกะเลยดิเจียนดิบ้ามาปานตีอะเตเลตะลงถัดแท้อ่ะบ่ห่มล่ะมะล่ะโอเคถ้าส่วนหอดิอเลเช็ดตะดิเช็ด โอเคถ้าส่วนหอดิอเลเช็ดตะดิดิเช็ดดีเนี่ยมาตัวหอดิเฉิงวินเนี่ยเบเนี่ยญาเนี่ยอ่ะดิอเลเต็ดเต็ดโอ้ฟิสทาพี่แล้วตัวตัดทาอ่ะโหดีเลียงเอาปี้ปอเลยพอมีนดล่ะปี้ปออีทาตุ้ยบาเลยเนาะโอเคตุ้ยบาดล่ะหอดิปานติยะเวกะเบตัวมะเลคลีปานติยะเวกะเบตัวมะเลยเปล่าวะเนี่ยปานติยะเวกะเบตัวมะเลยเปล่าจิบา คลอสวันไวท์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 ไวท
အလေးရဲ့ဝိတ်ကလေးကိုလည်းကြည့်ရအောင်အလေးရဲ့ဝိတ်ကဘယ်ကိုသွားမလဲအောက်ကအောက်ကအဲအောက်ကဘယ်သွားမှာပေါ့အလေးရဲ့ဝိတ်ကလေးအကောက်လည်ကးပဲသွားမှာပေါ့ဟုတ်ပြီနော်အဲ့ဒါဆိုရင်နှစ်ခုဆုံးရဲ့ဝိတ်တွေဒီဘယ်ကိုသွားနေနော်အောက်ကိုသွားနေဒီကိုသွားနေအဲဟုတ်ပြီဒီထိရှင်းပါသလားရှင်းပါဟုတ်လားရှင်းရှင်းပါရှင်းဟုပတ်ါပြီโอเคแกถ้าရှสင်းวยပါนะเนี่ยเงินเว้นเฉ็ดไปมั้ยโอเคดีมาก็ปีบ็อกซ์ရှိနေတယ်ဘာရှိနေလဲအလဲမှာဘာရှိနေလဲปีบ็อกซ์ရှိနေဒီပေါ်ပါဟုတ်ပြီအနီရောင်လေးဒီဟာဒီปีบ็อกซ์ကိုเนาะဘဟုပြုတ်ပြီးတော့มาแลกิ้งတစ်ခုကိုဖြစ်ပေါ်စေအနီရောင်အားပန်းဒီရဲ့ weight ကလေးဒီသူ့ကိုဘဟုပြုတ်ပြီးတော့แลกิ้งဖြစ်မယ်ဆိုဒီမှာညှားလေးဒီဘယ်အတိုင်းသွားနေလဲအောက်ခွာပါစဘောဆိုဟုတ်ပါဘူး cross white သူရဲ့လဲတယ်လဲတယ်ဆိုတော့ तू อ่ะ t-shirt တော့ white တွေပဲကြည့်ရတယ်။နာယီလက်တန်အတိုင်းလဲမယ်ဆိုရင် cross white နာယီလက်တန်နဲ့စန့်ကျင်တယ်ဆို anti cross white okay အဲ့တော့ဒီမှာဒီကောက်အနီရောင်ဟောဒီအားလေးဒီဒါပန်းဒီရဲ့ weight ကလေးဟောဒီ people ဘဟုပြုတ်ပြီးတော့ तू ဒီအောက်ကိုဖိပြီးတော့တွန်းချတာမဟုတ်ဘူးလားအောက်ကိုဖိပြီးတွန်းချတာအဲ့တော့အလွယ်မှတ်မယ်ဆိုရင်ဒီ people ဆိုတဲ့ဒီနေရာလေးမှာဘဟုပြုတ်ပြီးတော့မနော်ဒီချက်ဒီမှာနင်တို့မြင်အောင်လို့ဒီနေရာလေးဟာဒီနေရာလေးကိုဗဟိုပြုတ်ပြီးတော့ तू ကဒီနေရာလေးကိုဗဟိုပြုတ်
ဒီနေရာလေးကိုဗဟိုပြီးပြီးတော့ဒီ weight ကလေးကဘာဖြစ်တော့လဲအောက်ကိုဖိရှာလိုက်ဖိလိုက်ရင်ဒီကောင်လေးဒီဘက်ကိုစောင်းပြီးတော့လဲမသွားနိုင်လေသွားတယ်ဟုတ်ပြီလဲသွားတာဒီ나이လက်တံအတိုင်းနေတွေ့သလားอือ나이လက်တံအတိုင်းနေလေပါโอတเယ်คသူဒီ weight တော့ abs turns case clockwise တဲ့ပန်းဒီရဲ့ weight ဒီဟောဒီရှိန်ခွင်းကိုဘာဖြစ်လဲ close weight direction အတိုင်းလဲပါစေတယ်လို့ပြောထားတာ cross white direction ကဲဒါဆိုရင်ဒီဘက်ကဘရောင်းပြန်ပြန်ကြည့်အောင်အလေးတုံးလေးအလေးတုံးလေးတွေဒီမှာအစိမ်းရောင်နဲ့ပြထားပါတယ်ဟောဒီ people ကိုဗဟိုပြုတ်ပြီးတော့သူဒီဒီဘက်ကိုဆွဲလှည့်လိုက်ပါလေဒီပြားလေးတွေဗဟိုပြုတ်ပြီးတော့ဟောဒီ people ရှိတဲ့နေရာကိုဆွဲပြီးတော့လှည့်လိုက်ဘယ် white sign တော့ anti close ม white ีလทาี่ก็ใช่ยากมั้ยล่ะอย่าเอ๊ะยาใชกว่่าเใลชยเ่นาะอารมณ์น้ำไม่ได้หรือชินเปียวป่ะดีเนี่ยนี่สับปีတော့เลล่ามาผิดได้ด้วย close white เนี่ย anti close white direction ကိုน้ำไม่ได้หรือชินเปียวป่ะตะคอกเปลี่ยนเปียวปุ๊บโลมล่ะไม่รู้ว่าเออเอามาเยียท่าได้สารันนี้โอ้พัดจีอ่ะ the abyss The Uber's A cause fence caused the phalanx to tip downwards on the right. This would make the beam turn clockwise. But the tiny effect of the weight is greater. Okay. So, A fence caused the balance to tip down on the right. ဒီပန်းဒီဟာဒီရှိန်ဝင်လေးကိုအောက်ကိုဗာဖြစ်တော့ဖိရှာလိုက်တဲ့အခါမှာတဲ့ဒီညာဘက်မှာထားထားတဲ့ပန်းဒီလေးရဲ့အဲ့ဒီညာဘက်အတိုင်းကဖိရှာပြလိုက် This would make the beam turn close right. ဒီချိန်ဝင်ရဲ့ဒီတန်းလေးကိုသူကဘယ်အတိုင်းပေါ့ close right ထားလိုက်ရှင်တိုင်းဖိရှာလိုက်အဲ့တော့ဒါပြင်းမယ်တဲ့သူကဘာဖြစ်တယ် Turning effect of weight is greater. ဟောဒီဘက်ကတင်ထားတဲ့ weight ရဲ့ဖြစ်လာတဲ့ moment အပမာဏ Turning effect ဆိုတာ moment ပမာဏကိုပြောတယ်သူ့ရဲ့ပမာဏကပိုများနေတာမျိုးတွေ့လိမ့်မယ်ဘာဖြစ်လို့ဒီမှာ weight တုံးတဲ့ဒီဘက်ကိုအောက်ကိုကျတယ်ဒီကောင်လေးကအပေါ်ကိုဘာဖြစ်လို့ဟာဟုတ်တယ်မလားတကယ်လို့သာညီးနေတယ်ဆိုရင်နှစ်ကောင်လုံးဒီဘက်ကိုဒီမှာထိပါပေါ့ဒီမှာလေးမဟာနေနေရာလေးတွေ့တယ်နော်အဲ့တော့ဒီဘက်ကပော့နေတော့သူကအပေါ်ကိုမြောက်တက်နေတာဒီဘက်ကများလို့ဒါဆိုရင် weight တုံးကြောင့်ဖြစ်တဲ့ anti clockwise movement ဒီပန်းသီးကြောင့်ဖြစ်တဲ့ clockwise movement တဲ့ပို့ပြီးတော့များနေတာကိုတွေ့ရပါလိမ့်မယ် which are heavier တဲ့ the apple or the weight တဲ့ဘယ်ဟာပို့လေးလဲတဲ့မင်းတို့ကမေးပြီဘယ်ဟာပိုလေးလို့တော့အခုချိန်ဝင်ရုပ် weight weight ကလေးလိုက်တော့ weight ကလေးတဲ့အတွက်သူကဘာဖြစ်တော့ဒီဘက်ကိုသွားနေတဲ့ anti clockwise movement ကြောင့်ဖြစ်လာခြင်းဒီဟောဒီချိန်ဝင်ရဲ့ဒီဘောင်တန်းလေးဒီဒီအောက်ကဒေါက်ကလေးပေါ်မှာသွားထိနေတယ်ဒီမှာဟာနေအပေါ်ကမြောက်တက်ဥပမာပေါ့ကွာဒီရှေ့ပမာဏတစ်ခုနဲ့ပြောမယ်ဒီဘက်က weight ကြောင့်ဖြစ်လာတဲ့ movement က100ဆိုရင်ဒီဘက်ကကောင် less than 100ပေါ့100ပေါ့ရှင်းပါသလားဟုတ်ပဲလေ100ဒီဘက်လည်း100ဆိုတော့နှစ်ခုอ่ะပါဖြစ်တော့အညီညဖြစ်နေပြီပေါ့တကယ်လို့ပန်းတီးရများသွားမယ်ပေါ့ပန်းတီးရများမယ်ဆိုဒီကောင်ကဒီဘက်ကိုဖိထိွားရင်ဒီဘက်ကကောင်အပေါ်မြောက်တက်မသွားအောင်တိုင်းသွားတယ် website ကအဝိတ်ကမြောက်တက်မသွားအောင်အဲ့ဒါကြောင့်မို့လို့ဒီဘက်ကဖိလိုက်တဲ့ weight ဒီ direction ဒီဘယ်တိုင်းဖိလိုက်တာလဲ close white direction တိုင်းဖိလိုက်တာဒီဘက်က weight ကကြတော့ဘာတိုင်းဖိလဲ anti close white တိရှဲရဲ့အဲ့ဒီလိုတမီးတို့ကဘယ်လိုကြည့်ရမလဲဆိုရင်အခုတိရှဲကနော်စာသင်ပေသာနဲ့ပြောနေပေမဲ့တိရှဲတို့ရိုးရိုးရှင်းရှင်းလေးပြန်တွေးကြည့်အလိုအမှန်ကြီးလေးဟောဒီညှားခေါင်းလေးဥတီတဲ့အတိုင်းမျိုးလှည့်ကြည့်လိုက်ဒီညှားခေါင်းလေးအတိုင်းလှည့်ကြည့်လိုက်ပါညှားခေါင်းလေးအတိုင်းဒီညှားခေါင်းလေးအတိုင်းဒီညှားခေါင်းလေးဒီဟောဒီဟောဥတီပြီးတော့သူကလှည့်နေတာအဲ့တော့ညှားခေါင်းလေးကိုမင်းတို့ကဒီမှာတိရှဲပုံလေးနဲ့ထပ်ပြီးတော့ထည့်ပြအောင်ဟာဒီညားကောင်းလေးကိုမင်းကလက်ကလေးနဲ့ဒီလိုလေးပွေးကြည့်လိုက်ဘဘက်ကိုလှဲ့မှာဟေးဘဘက်ကိုလှဲ့မှာပြီးဖို့ဘက်ကိုလှဲ့တယ်မြင်သလားဒီချက်ပွေးထားတဲ့ပုံမြင်တယ် sure မြင်တယ်နော်ဟုတ်ပြီအမြင်မှာစိုးလို့နည်းနည်းလေးထပ်ပြီးတော့ရှင်းပြအောင်တွေ့တယ်เนาะဒီမှာမြင်တယ်เนาะဟုတ်တာဒီညလူတို့လေးကိုွေးရှာလိုက်ကိုွေးလိုက်ရင်ဘယ်တန်းလေးဖြစ်သွားတော့ဘယ်ဘက်ကိုကိုွေးရမှာပီပေါ့ရှိတဲ့ဘက်ကိုဟောဒီညကောင်းလေးကိုကိုွေးလိုက်ဒါဆိုရင် close way ဆိုတာမျိုးတန်းပေါ်လေ
Okay. Clockwise. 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 Anti-clockwise. Clockwise. Okay. ညာကောင်းလေးကိုဘယ်ဘက်ကိုလှည့်မလဲပြီးပေါ်ရှိတဲ့ဘက်နဲ့ပြီးပေါ်မရှိတဲ့ဘက်တော့သွားမလဲနဲ့တော့ပြောင်းနေသွားမလဲနဲ့နော်ညာကောင်းလေးဘယ်ဘက်ဥတီလှည့်မလဲပြီးပေါ်ကိုပဲဟုတ်ပါဘူးဒီဘက်ကညာကောင်းစိမ့်နေရလဲပြီးပေါ်ကိုပဲဥတီလှည့်ဒါဆိုရင်လဲခိမိုးမဲ့ရဲ့ဒါရိုက်ရှင်နေဦးမင်းတို့ခွဲခွဲပြတဲ့တိသွားပြီဒါဆိုရင်လဲခိမိုးမဲ့ရဲ့ပမာဏဒီဘယ်ပမာဥ
Perpendicular distance. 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 How can you tell from the photograph? The weights are heavier than the elbows. No? Hala. Ma, wait there. I'll better pull your lady down. We'll do it. And I'm going to blow your lady. Dimachi like it. Dimachi need a kuna honey in the yali. Do it about that. Eh? Honey in the yali. Babs in the yali. Bandy lead chat had a chicken up on young tenny. I'm going to be lying. Taja bandy about it. Oh, you are poor. Wake up, old lady. And I'll do up. Now the card, do the aha, Bobby or Hadil. Draw the diagram to show the post on the balance. D. Shame my she needed. Tayam needed. Are you? Yapobia, the sherima. Are you sweat her baby, Bobby? Shimadala. Shimadano. Are you the Kapamiji? A swear at time. I'll go. Tao what put direction. Tao what direction. Time at Wamawa. Bear way, Miss Sue. And here and Tao what direction. Time at Ware. Matabiba. Okay. Okay, that's the end of my body to it. Activity, Lee. You know, I'm a little bit Santa Luyane. No? People. No? Little cool bomb. People, little cool, you know, pandy like my people, my minnow, my body, though. อะเปียเลยตะเปียบาเปียเลยตะตาเปียเลยตะเปียติดค่ะดาเมนูตะเพ่ตะเพ่มาบาเลยอัปปันปันติเลตะลงท่าท่าเลยตะเพ่มาတော့บาเปียอยู่กาลิตะคู่ท่าดาบาติสีติเนี่ยไอ้มาชื่อเนี่ยปิสีบาติสีติเนี่ยเนาะอะแล้วดีติตาเปียเลยอ่ะแต้นเลยมั้ยส่วนดีเว้ยตะคู่อ่ะบาผิดเลยเบลนซ์ผิดเลยลูกแบลนซ์ผิดเลยเนาะแล้วปันติอ่ะโปเลยมั้ยส่วนดีติตาเปียเลยอ่ะแบบแบบกูสร้างจ้ะเลยปันติแบบกูสร้างจ้ะเลยอะยกกาโปเลยอะยกกาแบบกูสร้างจ้
ရတယ်ဆိုတော့1 meter weight လေးတွေမင်းတို့ပေးလိုက်မယ်ပေါ့
No, one you down with the pay, I want you down waiting in the yard, the shark to see the poor me about it, don't you like one you done in Nina, so you develop here, Danny Mapo. But Menina was so in, wake up, oh, Yanni, that's we, wake up, go jam, eh? Wake up, Nanny, what not, wake up, go jam, Mapo. Ero Kajaro, D machine, wait a coozy, oh, me, tie down, we are, eh? One you down, wait better than two, you down, wait better than three, you down, wait better than it. Two, then you yard, a pissy, or ten being. Hardy, then I did it. Or in a pitted shaver, a busy away for me, dined down with Yava, a little jump, a tiptoe in your tara. No, pro lighters to heavy yet. A pause on Nita, and if you're lady and Nita, the busy lady, different identity, who to pull me by you, Santa Luya, hella. But yet, old simple skills or that, whether we shame little who panty later, and then my don't leave hand you, not knowing yellow so boomaba. ဘတ်ဒီပြင်ပြလေးခံပြီးခလေးကစားဝင်တဲ့မတော်ရစီးဆော့ကစားတာလေဟိုဘက်ဒီပဲဟဟလားပြီးရှယ်ဆိုတယောက်တစ်ခါကစားတာတဲ့ဟိုဘက်ဘယ်ဘက်ရှိတော့တစ်ဖက်ညာဘက်ရှိတော့တစ်ဖက်တို့ပြောညာဘက်ကိုလေးပို့လိုက်ဘယ်ဘက်ကိုလေးပို့လိုက်ပေါ့နော်အဲစီးဆော့လေးကိုဘက်ကိုထွင်းကစားလို့ရပါတယ်โอเคဒါဆိုရင်မင်းတို့မိုးမဲ့ရဲ့ not the body out တည်ပြီး ညာဘက်အဲညာဘက်ကအယုတ်ကလေးဘက်ကအောက်ကိုပါကြာပါမှာပေါ့အယုတ်ကလေးဘက်ကဘာတာရှင်ဖြစ်မှာလဲ When it causes an object to turn about a pivot. To the pisita ku go, papito. Le papu pisi reka. Beo papioro. Pipok lu kore. No, do a theta tare piscoingo. No, papiro. Le pamu pisi reka. Mare. Dikauni. Dani a peku pisiposima. Ere. Ate yaute a kama. Le gang wo pisi reka. Jaune di. Paduo papio pitale. Pipoku papio pitava. They are be so in to my people, she was she. Legging pissy, the center. No, moment center, Lule call it, sure. No, moment center, Bamalo, so no, legging a poho, a church, shining up. Moment center. Matabiva, people, moment center, Lule call it. Hobby, get deep only, Gia. Good, my colleagues are going to my colleagues is so seen there to real playground. Gambia Nanga Mashida. Not a new idiot and a tibar. Hello, Gambia Nanga, my Kalilinia, see so seen there. Okay. But to what poor little me, Pong Liu, which you do like? Call Lina, call my line. Oh, my. Eh, call my lia, poor little bama lia. Also, do what? ဟုတ်ပြီအဲ့တော့ခါကျတော့သူတို့နှစ်ခုကိုဘယ်လန့်ဖြစ်ရှင်နေစဉ်ဘယ်လိုလုပ်ရင်ကောင်းမလဲသူတို့ရဲ့ဝိတ်တွေတော့ဆက်ရှင်တက်လာမှာမကောင်းလို့ရဲ့ဝိတ်ကတော့ဆက်ရှင်တက်လာမှာမဟုတ်ဘူးလေဘယ်လိုလုပ်နိုင်ရင်ကောင်းမလဲကောင်းမလေးအလယ်နေရာလောက်ကိုလာလေအဲကောင်းမလေးရှိနေတဲ့တိုးထိုင်လိုက်တာပေါ့ဘာဖြစ်လို့လဲပပင်ဒူဂျူလာဒစ်စတန့်ကိုရှင်တို့အပြောင်းနေလို့ရတယ်လीဟု
You can check that the girls on the right is heavier than the boy because her end of the Because her anal kidney is low, the current weight has a greater chance than the boy's weight. These are issue the P4 and the two forces acting downward on the pin. Hello? Hello. Hello? Hello. Hey, Bionijana.
အဲ့ဒါဆိုရင်တော့အကုန်မဖတ်ဘူးဆိုတော့ဒီချက်တယောက်ရှင်းထားခိုင်းတော့မှာနော်။ ဟုတ်ပြီ။ကဲတော့စဉ်းရင်းရေကောင်လေးကရှေ့တိုးမယ်ဆိုရင်ကောင်လေးကရှေ့တိုးမယ်ဆိုရင်ရောရှေ့တိုးထိုင်လိုက်မှာဖြစ်သွားမှာ။သူ့ရဲ့သူ့ကြောင့်ဖြစ်တဲ့တန်းနီး effect လို့ခေါ်တဲ့မိုးမန့်ကပိုနည်းသွားမလားပိုများလား။ကောင်လေးရရှေ့တိုးပြီးထိုင်ပိုနေသွားမှာပေါ့ဘာဖြစ်လို့သူ့ရဲ့ distance ကနည်းသွားတယ်မဟုတ်ဘူးလားဟဲ့နော်ကောင်လေးကပိုပြီးမြောက်တက်သွားမှာပေါ့တကယ်လို့ကောင်လေးကစီးဆော့ပေါ်နေခုန်ချလိုက်မှာဆိုရင်ပုံမှန်လေးကမြောက်တက်သွားမှာအဲကောင်မလေးမြောက်တက်သွားမှာပေါ့ဘာဖြစ်လို့သူက weight မှာမရှိတော့တာသဘောပေါက်လားကဲဒီဘေးမှာရက်နဲ့သူတို့အမေလည်းဖြစ်နေတယ်သူတို့ဒေါ်လည်းဖြစ်နေတယ်ကောင်လေးဘက်ကနေသွားပြီးတော့ပူပြီးတော့ထိုင်ပေးလိုက်မှာဆိုရင်နော်ကောင်မလေးရမြောက်တက်သွားမှာမြောက်ရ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 မြော
Okay. How we get her so in? Tishero, the balance is just an idea. Balance, how can the children balance the seesaw? Okay. The machine is a seesaw balance station. But the girl can do this while moving towards the pivot. But then the her weight will have less turning effect because it will be closer to the pivot. The girl can do this by moving towards the pivot. Commonly, she is a tool high night. That's why to your weight, the turning effect go participate. Your twice in it. To the pivot and partito. Success two ways there, your name. In which the boy would could balance the beam. The county of Paluna in the day, the beam will balance people to enter. And now, the next of the time, what you might have, the boy could move backwards or carry a heavy weight. The Nidalan of your hand, Milan, the cook. Now, go to the next one. So, my soul in two bomb, my patito. Wait a foot in you, you see like all. Hold on, do not draw you to put you down and down. My mother will wait a foot in you, see like the way that they were so in. Come on in and patch it. Balance, Pitoma. That's it. Come on, lay a leg gently, patch it. Cross white go, people say, be not count lay a leg. I have to say, anti-cross. Okay. See, so see that, you know. โอเคแล้วพี่เนาะแกถ้าสมมุติโมเมนต์ကိုဒီချေတို့ဒါအကြောင်းတွေကိုမိုးမန့်အကြောင်းကိုတော့ဒီလောက်ဆိုတော်တော်လေးနှောကြည့်ပြီးစင်ဟုတ်ပြီမိုးမန့်ဆိုတာဒီဘယ်နဲ့ဘယ်ပေါ်မှာမူတည်လဲတစ်ခေါက်ပြန်ပြောပါ Moment of the force, the moment of the force, the diameter of the force depends on the two beams. First, the greater the force, the greater is turning effect. The farther the force is from the people, the greater is turning effect. We can calculate the moment of the force. The bigger the moment of a force, the force moment, suppose the force get up a mana, nyalili, tani effect, nyalili, Tony Lagaume, distant nyalili, moment, nyalili, Akuna ga, none as banana, tetana, yanji like.
Aku di masih ni dek, nap ma tayau ni dek, no? Di Spanyol ka tayau ni dek. Ah, di Alia, aku di ni ama tayau dek. Kama pilar le momen ni. Di Alio, di be asong shui la le pilar le momen ni. Be momen ah, oh miam lek liru. Asong ma, ayau ni. Asong doa. Why? Because distant from there, Freeport is greater. How do you say? Oh, biro apa je le? Distant ah, po miam la le momen is greater. Greater. The force ka now go south ye to the moment miam. แต่แกรู้เนี่ยมิงอ่ะโฟร์สดีโฟร์สคนเนี่ยไม่ช่วยกูจะนอนดีน้าไว้กันเจนเนี่ยไม่ยากกูช่วยไม่พลาดหรอกอ่ะอ่ะกูต้องอ่ะกูต้องอ่ะต้องอ่ะไหมตัดตัดตัดลูกศิษย์ไปมาทำโอ้ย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 โอ
Newton. Distance and unit ka ba le meter le meter ta se moment ya unit di ba phet le newton meter da ba moment ya unit ka ba le meter meter okay meter ya bla he force ya unit ka ba le newton meter distance ya unit ka meter meter okay okay ကလေးတို့ဒီမှာဒီစပနာဘို့တို့ကလှဲ့မယ်ထန်းနီးအဖက်ထန်းနီးအဖက်ဆိုတာမိုးမမဲ့နေမသားဘူးအဲ့တော့ထန်းနီးအဖက်ရဲ့တန်ဖို့အတွက်ပါလို့ဒီရှင်းပြောမယ်ဖို့စ်ကို 100 နျူတန်ပေးလိုက်မယ်ဒစ်စတန့်က2မီတာဆိုပါစို့ဟွန်းဟွန်းဒီပေါ့ဒီစပနာကြီးရအရှိကြီးပေါ့ကွာဒစ်စတန့်က2မီတာဆိုပါစို့မိုးမမဲ့ဘယ်လောက်ရ 200 นิวตันมีเตอร์ป่ะยูนิตบาแท้เปียวหอบดีฟอร์สโก100ไปไล่มั้ยดิสแตนซ์อ่ะ1 มีเตอร์ไปไล่มั้ยโมเมนต์อ่ะเท่าไหร่ขึ้นมั้ยอ๋อ 200 นิวตันมีเตอร์ 200 นิวตันมีเตอร์ชินน่ะเนาะถ้าสมมุติโมเมนต์โหตรวจตัดไปล่ะตรวจตัดไปครับหอบดีถ้าเราเขียนแล้วเปียวตัดไปล่ะตรวจตัดไปครับถ้าเราเขียนแล้วเปียวตัดไปอะล่ะสมมุติถ้าเราเขียนนี่คลอสไวส์ตัวหมดหรอบาผิดเลยแอนตี้คลอสไวส์ ဒီကောင်ယူဒီရှေ့ကဘယ်ရှင်းပြောင်းပြန်တယ်မဒီလက်ဒီဟန်ဒယ်ဒီစပနာရဲ့ဒီဟန်ဒယ်ကြီးอ่ะဒီဘက်ကိုယူသွားမယ်ဆိုရင်မိုးမဲငါတားရရှင်းဘာဖြစ်သွားမလဲအန်တီကလော့စ်ဝိုင်းအန်တီကလော့စ်ဝိုင်းအခုတိုင်းဆိုရင်ကလော့စ်ဝိုင်းကလော့စ်ဝိုင်းဒီနေ့တင်သည်မအကုန်နားလဲပါရဲ့လားနားလဲပါတယ်နားလဲပါနားလဲပါဟုတ်ပြီနားလဲပါတယ်ဆိုရင်ရိုးကောခေါ်တော့မယ်ကွယ်တော့သူအချိန်
အောင်ခန့်ကျော်ပြတ်တယ်နော်တော်တော်လေးကိုအောင်ခန့်ကျော်လာပါသလားအစောပိုင်းနဲ့မရှိဘူးနော်အောင်ခန့်ကျော်မီဒီယံမှာမရှိဘူးချက်ဟုတ်တယ်မရှိဘူးတော့ပြတ်ပြန်ပြီပေါ့ချူခင်ခင်ရှိမှာကြီးချက်အိမ်ချမ်းမြေအိမ်ချမ်းမြေရှိပါချက်အဲခုနတမီးကိုတချက်ကိုလိုင်းမကောင်းလို့စီပြန်တာနော်ဟုတ်လားကောင်းဆက်လျင်ဟုတ်ရှိရချက်ကြည်စင်လင်ပြန်ချက်မျက်နှိုးခင်ရှိပါချက်နန်းပစင်ဝင်ရှိပါချက်ငိမ့်ချမ်းပြည့်စုံငိမ့်ချမ်းပြည့်စုံမရှိအဘော်ူးပရနီော်ဇန့်ရှယ်ပရီဇန့်ပရီဇန့်အပရစံမလေးငိမ့်ချမ်းပြည့်စုံငုတ်တုံမေ့နေရှင်နေကြည်ရမဟုတ်ဘူးဖွင့်မရအောင်ဖြစ်อ๋อควบไม่อยากขึ้นเลยหรอไม่เข้าป่ะปังโกพิ้วปังโกพิ้วแห่ปังโกพิ้วมีเจนไม่ใช่หรอเชอร์อ๋อซ้อมแม่งก็ใช่แหละมะล่ะโอเคอ๋ใอชซ่้อมใอชยู่่มะใชล่่ะเอ๊ะ
She is a meeting ever. Bashing Piawa. Nama Piawa, Rugom Cogging Emma. Oh, a Pusin Tan. Divide the chain. Behind your. She is a chain. Shan't take, can't you? Oh, she won. Shwe Bo U. Oh, she won. Okay. Shwe Bo U, she there. Okay. Tan Tissa. A tap using. Can I saw you, Shwe Yi Lin? I'm here, sure. Tan Pusin. Tan Pusin, James Arabella. Tan Pusin, Bea Waro. Lily. Eh. Oh. Oh, maybe. Bea Waro, Tan Pusin. Meeting them, she was sure. So I got that using she needed to them who are Nemala, Tava James, and Hudder. Oh, dear, sir. So I got she, eh? Okay. That is, present. ตอนสิ้นเย็นเสียใจจะต่อมุขเข็นอ่าเสียใจเสียใจยุ่งขี้เข็นอู้ยุ่งขี้เข็นอู้ยุ่งขี้เข็นอู้สิล่ะเรียกว่ายุ่งขี้เข็น不要玩别的，有个人我稍微细腻吧嘞。为什么？嗯，是吧？是。苏琪，双双姐。 Suki Suki be a one. Who is it? โอเคเอาไปแล้วสุขีก็รอที่เชียงรายเราด้วยเลยเด้สุขีรอโอเคถ้าสมมุติเป็ดถ้าอ่างขั้นจอเป็ดเนาะอะกูเจ้ามาอ่างขั้นจอเดียวเป็ดเป็ดอ่ะเอาจ้ะเอาทะเลมาเลยจำไม่ได้ทะเลมาเลยเราดิฉันไม่ได้ทันเลยตอนนั้นกูจะชอบคนเหมือนกันเนาะอ่างขั้นจอเป็ดอ่างขั้นจอพาเป็ดเราไม่ได้ปีนี้เราปากกันเลยไม่ได้ดีนะจะช้าเฉยนี่มาเสียเฉยนี่เราจะช้าด้วยเลยได้ตรีมทำไม่ใช่ Okay, bye. Have a nice day. Bye-bye. See you next week. Bye-bye. Bye-bye. โอเคคุณน่ะจะมีไอ้แชมป์มีแต่ไม่จ้าอะไรหรือเขาแต่ไม่จ้าอะไรหรืออาจจะมีจีอ่ะอ๋อไอ้แชมป์อยู่คอเลยนี่อ๋อโอเคค่ะอ่ะมีความจริงหรือเปล่าอันนี้เพรสเซอร์ไม่ปีท่าเลยนี่โอเคค่ะอืมอืมอืมจ้าสบาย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 โอเคว่าชิ้นแม่สุกี้อ่ะจะมีชีเด่นเนาะแหละโอเคบายบายจะมีเยอะ